you are the baby when you moan, so so shallow maybe when you moan, you know, just no longer me go when you know, yeah, good up y'all, baby. When you mold me, you are the baby bee. When you mold me, so so shallow maybe. When you mold me, just no longer me go. When you know, yeah, good up y'all, baby. Oh,
မင်္ဂလာပါဖျားသခင်ရဲ့ကျေးဇူးတော်ကြောင့်အားလုံးမျှော်လင့်တောင်းတနေသောဂရနီအောင်ပွဲ Prison Worship Event ကိုခက်ခဲတဲ့အမျိုးမျိုးကြားထဲမှာထွက်ရှိလိုလာခဲ့ပါပြီ။ဒီ Event ကို PTS Stadium မှာအသံသွင်းထားပြီးတော့ Missing and Mastering ကိုတော့ဆရာချစ်စမ်းမမဆွဲပေးထားတာဖြစ်ပါတယ်။ယခု Event လေးမှာတချင်းဆယ်ဖို့တိတိပါဝင်မှာဖြစ်ပါတယ်။ပါဝင်သုံးတော်ခံတီးခတ်ပေးတဲ့ညီကိုများကတော့လီဂီတာနေလင်းထွန်းJavet Keyboard Sochasin DMI Drum Tabibot The City Doma သုံးတော့ခံတိခတ်ပေးတာပါတယ်အသင်းတော်မှာချီမွဲကွက်ကွက်ချင်းကောင်းဆောင်များဖြစ်တော့ဆရာသူရင်ထွန်းလင်းသခင်သာမမစာကြီးရှင်လေးNo yen bwa le lwi yo wa pa ma bi sia ne lin thon ni chin ne the ye myan mawk do de ma myin twi chin the ye thon lin do le ain ke chi mwa chin rwe ne ya ya chin sa ye de that ji a swan rwe ne phi lo che phwe lak na neจะโนกชีอาเรทเคจะโนกโกเชนไนซงตะโดดาจีจีချင်းမကွက်ကြရပါတယ်ထုကပီဒ်ဂလိုရီဖွဲ့နဲ့ဆရာကနေရော့ဖွဲ့များမှာဟာမိုနီအဖြစ်ပါဝင်အသုံးတော်ခဲ့ကွက်ကြရပါတယ်ဒီကွက်ဝင်ခြင်းတွေကိုနားထောင်ခြင်းနဲ့ဆိုရင်တော့ iTunes Store Spotify Amazon YouTube Music တို့မှာဝယ်ယူအပ်ပြီးနားဆင်ရကွက်ကြလို့ရပါတယ်ဒါကြောင့်မလို့အခုချက်ချင်းဝယ်ပြီးနားထောင်လိုက်နော်တကယ်ချင်းတွေကိုလည်းပြောပြပေးအောင်နော်အားလုံးကိုဖျားခင်ကောင်းချီးပေးပါစေပြမြပြလာစွာတော့တနို့တို့တိုင်နိုင်ငံပေါ်အမျက်တော်ထေလို့ပေးသနာတော်မူပါကဆိုးပေမျိုးမျိုးမှာကဲနုံမူပါအောင်သခင်တနို့တို့တောင်းမှန်တို့ရှုတန်သခင်နာညောင်းမူပါNo, don't tell me, don't show that again now
ရှုအောင်ပွဲတနင်္ဂနွေနေ့ကနေထပ်မံပြီးအရောက်စီတိုင်းကိုကြိုဆိုပါရစေ။ဟာလေလုယာ။အာမင်။ဟာလေလုယာ။အားလုံးအတူတကွအသင်းတော်ရဲ့တကူအသက်ရှင်တော်မူသောသေခြင်းကိုရှင်ပြန်ထမြောက်တော်မူသောသခင်ယေရှုခရစ်တော်ကိုအာရပါရမတ်တရက်လျက်စိတ်နှလုံးအကျွင်းမဲ့ချီးမွမ်းရအောင်။ဟာလေလုယာ။ဟာလေလုယာ။အားလုံးလွတ်လပ်စွာနဲ့ကိုးကွယ်ရအောင်။လွတ်လပ်စွာနဲ့ချီးမွမ်းရအောင်။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်တို့အသက်တာတွေမှာဣသရေလလူမျိုးများဖျားသခင်ရဲ့စကားကိုနားမထောင်ငင်းဆန်ခြင်းအဖြစ်ဂန္ဓာရထဲမှာနှစ်ပေါင်း40တိုးလေတကယ်တို့ကျွန်တော်တို့အသက်တာထဲမှာအသက်မရှင်တော့ဘဲဖျားသခင်ရဲ့စကားကိုနားထောင်နားခံခြင်းအဖြစ်အောင်မြင်တော်သူများတအောင်မြင်တော်သူများအဖြစ်ယေရှုခရစ်တော်၌ဖြစ်ရကြအောင်ဟာလေလုယာဟာလေလုယာအောင်မြင်သောသူထက်အောင်မြင်သောသူဖြစ်သောယေရှုခရစ်တော်ကိုအာရပါရလက်ခုပ်တီးပြီးချီးမွမ်းရအောင်ဟာလေလုယာအာမင်ဟာလေလုယာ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 အောင်မြင်သောသူထက်အောင်မြင်သောသူဖြစ်သောယေရှုခရစ်တော်ကိုကိုရောကိုချီးမွမ်းပါれ။ဟိုဟာလေလုယာကိုရိရှင်ပြထမ်းမြတ်ခြင်းကိုချီးမွမ်းပါれ။ကိုရဲ့တကူကြည်ခြင်းကိုချီးမွမ်းပါれ။ဟိုဟာလေလုယာကိုရဲ့ကိုရောဆူဆန်နေတော်မူခြင်းကိုချီးမွမ်းပါれ။ဟာလေလုယာฮาเลลูยาอ้อมเย็นดูแท้อ้อมเย็นดอดูอ้อ
องมินดูทาออมมินซงโดดู1 2 3Hallelujah.
영이 와 가지마고 없어도 아프시지 치명치 민차지고 by the key 예수다 예수다 아프시지 치명치 탈탈지 예수다 Granny Mamu Bibi Aung Lalee Dwee Jo Yishu Aung Ye Tam Yau Bi Jizwa Dol Kone Bowie Aung Weka Yeah,
dai ni ku do cha ma mai che ma chui no le dia de tu con sa ran na nai ya cha sho ta ra ta ku mi ju tu go to che ha me mi rai ma mu ကိုချီးမွမ်းပါれ할렐루야 할렐루야
ဖဖျားယေရှုတင်ပါတယ်သခင်ယေရှုခရစ်တော်ဖျားယေရှုတင်ပါတယ်သရှင်တော်ဝိညာဉ်တော်ဖျားကိုရောကိုယေရှုတင်ပါတယ်ယခုလိုကိုရောရဲ့မျက်မှောက်တော်မှာအသင်းတော်နဲ့ကိုရောကိုချီးမွမ်းကိုးကွယ်ရလို့ယေရှုတင်ပါတယ်ကိုရောဟာလေလုယာကိုရောကျွန်တော်တို့ရဲ့နှလုံးသားထဲမှာအောင်မြင်သောသူထက်အောင်မြင်သောသူအဖြစ်ကိုရောဆိုးဆန်လဲအောင်ပွဲခံပြီဖြစ်လို့ယေရှုတော်ကိုချီးမွမ်းပါတယ်ကိုရောအသက်တာထဲမှာဝိညာဉ်တော်ဒီကျွန်တော်တို့ကိုမားစားပြီဖြစ်လို့ကွဲကပီဖြစ်လို့နှစ်သိမ့်တက်တာလေးအောင်မြင်ခြင်းကိုပေးပြီးဖြစ်လို့ယေရှုတော်ကိုချီးမွမ်းပါတယ်။ဟာလေလုယာ။ကျန်ရှိနေသောအချိန်တိုင်းအတွက်ကိုရောလက်တော်မှာအနံ့ပါတယ်ကိုရော။ကြားနာရပြီးနှုတ်ကပတ်တော်သည်ကျွန်တော်တို့ကျမတို့နှလုံးသားထဲမှာတိဆောက်စရာဖြစ်လေအသက်တာထဲမှာလက်တွေ့အသက်ရှင်မှုဖြစ်စေတော်မူပါကိုရော။ဝိညာဉ်တော်သည်မားစားတော်မူပါခံနိုင်ရခွန်အားလည်းပေးပါ။ယေရှုခရစ်တော်သည်အောင်မြင်သောသူထက်အောင်မြင်သောသူဖြစ်တဲ့ကဲ့သို့ခရစ်တော်၌ကျွန်တော်တို့သည်အောင်မြင်သောသူများအောင်မြင်သောသူထက်အောင်မြင်သောသူများဖြစ်စေတော်မူပါ။ဘုံကြီးချင်းချီးမွမ်းချင်းဂုံပြူချင်းထိုက်တန်ချင်းချီးမြှောက်ချင်းပိုင်ဆိုးချင်းပိုင်ထိုက်ချင်းကျေးဇူးတင်ချင်းအလုံးစုံကိုပိုင်ရှင်ဖြစ်သောခမည်းတော်ထာဝရဘုရားတာတော်သခင်ယေရှုဘုရားသခင်သောဝိညာဉ်တော်ဘုရားလက်ဝဲသို့ယေရှုခရစ်မြတ်သောနာမ၌အလွန်ရည်တည်လေးမြတ်စွာဘုရားတင်လုံပူဇော်လျက်ဆုတောင်းဆက်ကပ်အနဲ့ကျေးဇူးတော်ကိုချီးမွမ်းကြပါရဲ့ဖာဘုရားအာမင်ဟာလေလုယာအာမင်အလုံးဘုရားသခင်ကောင်းချီးပေးပါစေဟာလေလုယာကျွန်တော်တို့ယူဆောင်လာတဲ့ဘန္နာငွေများအားလုံးကိုဖျားသခင်လက်တော်မှာအတူတူကစကတ်အနံ့ရအောင်ခမီးတော်ဖျားယေရှုတင်နဲ့တားတော်ယေရှုခရစ်တော်ဖျားယေရှုတင်နဲ့တန်ရှင်သောဝိညာဉ်တော်ဖျားကိုရုကိုယေရှုတင်နဲ့ကျွန်တော်တို့ကိုရောပေးသောကောင်းကြီးမင်္ဂလာများကိုယေရှုတင်ရဲ့ပြန်လည်ယူဆောင်လာသောဤဘန္နာငွေအသီးသီးကိုယေရှုနာမနဲ့ကောင်းကြီးပေးလျက်ကိုရောလက်တော်မှာပြန်လည်စကတ်အနံ့ပါတယ်ကိုရောနှစ်သက်လျက်ကိုရောလက်ခံတော်မူပါဆေဖို့တဖို့အားဖြင့်ပါဝင်သောတာမတ်များရောက်စီတိုင်းပေါ်မှာမိုးကောင်းကင်ပြတင်းပေါက်တို့ကိုဖိလိ၍ကောင်းကြီးမင်္ဂလာတို့ကိုဂုံစင်သွန်လောင်းပါကိုက်စာဖြက်စီးတဲ့သောကောင်းရှိသည်မြတ်ကိုရောဆုံးမပေးပါဇပြည့်ဥယျာဉ်၌အခတ်တိုင်းတို့သည်တီးတီးလျက်မင်္ဂလာရှိရသောခွင့်ကိုရောပေးသနာတော်ပါဆေဖို့တို့ပေးပြီးနောက်ကြံသောကောင်းကြီးမင်္ဂလာများထဲမှလည်းတကြက်ပေးတိုင်းအစတရာထက်မနည်းသောကောင်းကြီးမင်္ဂလာများဤရက်အစဉ်တိုင်းပြန်လည်ရည်သိမ်းခံစားရသောခွင့်ကိုယ်တော်ပေးသနာတော်မူပါမိမိတို့မိသားစုမှာလူသည်ဟူ၍မရှိအမြဲတမ်းပြည့်စုံရသောအခွင့်ပေးပါယုံကြည်ခြင်းမျိုးစေ့အပြင်ပါဝင်ကြသောသားမသည်များအယောက်စီတိုင်းပေါ်မှာအစ30အစ60အစ100တိုင်းအောင်နေ့ရက်အစဉ်တိုင်းဝါများရသောအခွင့်ကိုယ်တော်ပေးသနာတော်မူပါဗိမာန်တော်ဆောက်လုပ်ဖို့ရန်အတွက်မြေကွက်ဝေယီဖို့ရန်အတွက်တော်၎င်းပေးလူပေါင်းပါဝင်သည်များအားလုံးယေရှုနာမ၌ကောင်းချီးပေးတယ်ဗိမာန်တော်မှာတာဝန်ထမ်းဆောင်တည်ကြတဲ့လေဝိသားများစာသွန်ဖို့ရန်အတွက်ပေးလူပါဝင်သည်များအားလုံးယေရှုနာမ၌ကောင်းချီးပေးတယ်မိမိစိတ်စေတနာရှိသည့်တိုင်လိုအပ်နေသောသူအားနည်းနေသောသူများကိုပေးလူသည်များအားလုံးကိုလည်းသခင်ယေရှုနာမ၌ကောင်းချီးပေးလျက်ကိုရောလက်တော်မှာပြန်လည်စကတ်အနံ့ပါတယ်ဖျားရှင်ယေရှုတင်ပါတယ်သူတစ်ပါးကိုရေလောင်းသောသူဟာကိုယ်တိုင်ရေလောင်းခြင်းကိုခံရမယ်လို့ကိုရောနှုတ်ကပတ်တော်အဖြစ်ကိုရောဖွင့်ပြတော်မူသည့်အတိုင်းဒီနေ့သူတစ်ပါးပေါ်မှာစေတနာထားသောသူတို့အားကြွယ်ဝသောကောင်းချီးမင်္ဂလာဖြင့်ကိုယ်တော်ပြန်လည်ရှိပတ်တော်မူပါဗျာရှင်ယေရှုတင်ပါဗိမာန်တော်နဲ့ဆက်ဆိုင်သောပေးလူပါဝင်သည်များအားလုံးကိုလည်းယေရှုနာမ၌ကောင်းချီးပေးလက်ကိုတော်လက်တော်မှာအနံ့နဲ့ယနေ့သားမသူများပါဝင်သောဗန္နာငွေအလုံးစုံတို့နဲ့ကွကျွန်တော်တို့ရောက်စီတန်းတို့ရဲ့အသက်ဝိညာဉ်ခန္ဓာစိတ်နှလုံးအတွေးခေါ်အကြံစီလုံးစုံဘုံကြီးခြင်းကုန်ပြူခြင်းလုံးစုံတို့ကအရာရာအားလုံးခမည်းတော်ဖျားသားတော်ဖျားတန်ရှင်သောဝိညာဉ်တော်ဖျားထံမှပြန်လည်ဆက်ကပ်အနံ့တဲ့အခါမှာတပါးဒီသောသားတော်မြတ်သောယေရှုခရစ်တော်ဖျားဤနာမကိုသာမိပြုလျက်အလုံးယူသည်စွာဖြင့်တင်လူပူသောဆက်ကပ်အနံ့ကြပါれအဖမြတ်စွာသောဘုရားသခင်အာမင်ပါကရာနီအောင်ပွဲမှာပြန်လည်တွေ့ရပါတယ်။ဒ
ရားသခင်ရဲ့နှုတ်ပတ်တော်မြတ်ကိုနှလုံးသားကိုပြင်ဆင်ပြီးတော့ခံယူဖို့ရန်အတွက်အစဉ်အသင့်ရှိနေကြသောခရစ်တော်၌ညီကိုမောင်နှမအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်။ယနေ့ဖခင်ရှင်ကကျွန်မကိုဖော်ပြဖို့ရန်အတွက်ဖခင်ရှင်ပေးလိုက်တဲ့နှုတ်ကပတ်တော်လေးရဲ့ခေါင်းစဉ်ကတော့ပွားများခြင်းရဲ့နေရာမှာဟာလေလုယာဘာလဲပွားများခြင်းရဲ့နေရာမှာဖြစ်ပါတယ်။ကျွန်တော်ကျွန်မတို့ကရွှေကိုတိုးပွားခြင်းနဲ့ငွေကိုတိုးပွားခြင်းနဲ့မိသားစုတိုးပွားခြင်းနဲ့ကောင်းချီးမင်္ဂလာတွေတိုးပွားခြင်းနဲ့ဒါပေမဲ့လေမတိုးပွားလာတဲ့အခါမှာဖခင်သခင်ကတိုးပွားခွင့်မပေးတဲ့အခါမှာလူနီးလူဟန်နဲ့ကြိုးစား၍လောကသားများတို့သည်ကပိုက်နိုင်ရတယ်လူရရတယ်ဓမြတိုက်ရတယ်သူများကိုကလင်ကချင်လုပ်ပြီးတော့မှကောင်းချီးမင်္ဂလာတွေကိုရယူကြရတဲ့နောက်ပြီးတော့တချို့သောယုံကြည်သူများကြတော့လေနော်ကောင်းကြီးမင်္ဂလာတိုးပွားပါမည်ကြောင့်များပြားပါမည်အကြောင်းနော်သူတို့ဘယ်လိုပြောမလဲဖခင်သခင်ရဲ့နိယာမမဟုတ်ဘဲနဲ့လောကနိယာမနဲ့လှုပ်ဆောင်ကြတယ်ဆိုတာကိုတွေ့ရပါတယ်နော်ဒါကြောင့်ဒီအချိန်ကာလဟာအင်မတန်ခက်ခဲတဲ့ကာလဖြစ်တယ်စာဝိနေရေးခက်ခဲတဲ့ကာလဖြစ်တယ်ဒါကြောင့်လေဓမြတိုက်ချင်းခိုးဝှက်ချင်းလူရဲ့ချင်းဗန္ဓမြတိုက်ချင်းမှစ၍ထိုကဲ့သို့သောဒုစရိုက်မှုမျိုးစုံကိုကျွန်တော်တို့တိုင်းနိုင်ငံတွေမှာတွေ့ကြုံနေရတယ်ကျွန်တော်တို့မြန်မာနိုင်ငံပို့ပြီးတော့ဆိုးတယ်ဆိုတာလည်းတွေ့ရှိရတယ်ဟုတ်ပြီဒါဆိုရင်ချစ်သောယုံကြည်သူခရိယံများပဲဖြစ်ဖြစ်ဒီနှုတ်ကပတ်တော်ကိုချစ်ရှုတဲ့အထဲမှာအသက်ရှင်သောဘုရားထာဝရဘုရားကိုမသိမရှိမယုံကြည်မကိုးကွယ်သေးသောသူပဲဖြစ်ဖြစ်ယနေ့ကျွန်မဖခင်သခင်ထံမှလာတဲ့တိုးပွားခြင်းများပြားခြင်းကောင်းကြီးမင်္ဂလာခံစားရခြင်းရဲ့နေရာမလေးကိုယနေ့ဖော်ပြသွားပေးမှာဖြစ်ပါတယ်။အရောက်တိုင်းဘုရားသခင်ကောင်းကြီးပေးပါစေ။ဟုတ်ပြီကျွန်မတို့အဲကျမ်းချက်ကိုကျွန်မတို့ဘုရားရှင်ပေးတဲ့ကျမ်းချက်ကိုဖတ်ပါမယ်။ရှင်ယောဟန်ခရစ်ဝင်အခန်းကြီး6အခန်းငယ်9မှ14ကျွန်တော်တို့ဖတ်ရအောင်။ရှင်ယောဟန်ခရစ်ဝင်အခန်းကြီး6အငယ်9မှ14တွေ့ရင်အတူတူဖတ်ရအောင်နော်။ယေရှုသည်မျှော်ကြည့်၍လူအစုအဝေးအပေါင်းတို့သည်အထံတော်သို့လာကြသည်ကိုမြင်တော်မူလျှင်ဖလက်ပူအားဤသူတို့စားစီရာမုန်ကိုအဘဲမှဝယ်မည်နည်းဟုမေးတော်မူ၏ထို့သို့မေးတော်မူသောမိမိအဘဲသို့ပြုမည်ကိုသိတော်မူရက်ပင်ဖလက်ပူကိုစုံစမ်းခြင်းငါသာမေးတော်မူ၏ဖလက်ပူကလည်းဤသူတို့သည်မုန်တစ်ဖက်စီစိတ်ငါအောင်ဒေနာရီအပြား200အဖိုးထိုက်သောမုန်မလောက်ပါဟုလျှောက်၏ရှီမုန်ပေတရု၏ညီအန်ဒရေအမည်ရှိသောတပည့်တော်ကမူယောမုံငါးလုံးနှင့်ငါးကလေးနှစ်ကောင်ပါသောသူငယ်တယောက်ရှိပါ၏တို့တော်လည်းဤမြလောက်များစွာသောလူတို့သည်ရှိကြသည်ဖြစ်၍ထိုမုံနှင့်ငါးနှစ်ကောင်တို့ကိုအဘယ်ပြောเสียရှိပါသနည်းဟုလျှောက်၏ယေရှုကလည်းလူများတို့ကိုလျောင်းကြစေဟုမိန့်တော်မူ၏ထိုအရ၌မျက်ပင်ထူပြောလျက်ရှိသည်ဖြစ်၍အရေအတွက်အားဖြင့်ငါးထောင်မျှလောက်သောသူတို့သည်ဖျောင်းကြ၏ယေရှုသည်မုန်ငိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှတပည့်တော်တို့အားဝေငှတော်မူ၍တပည့်တော်တို့သည်ဖျောင်းသောသူတို့အားဝေငှပြန်၏ထို့နည်းတူငါးနှစ်ကောင်ကိုလူများလိုခြင်းသမျှဝေငှကြ၏ထိုသူတို့သည်ဝါကြပြီးမှကိုတော်ကဘာမှမပြောက်စေခြင်းကကြံကျွင်းသောအကျိုးအပဲ့တို့ကိုကောက်သိမ်းကြလော့ဟုတပည့်တော်တို့အားမိန့်တော်မူသည်ဖြစ်၍စားသောသူတို့၌ကြံကျွင်းသောမူယောမုံငါးလုံး၏အကျိုးအပဲ့ကိုကောက်သိမ်း၍တစ်ဆက်နှစ်တောင်းအပြည့်ရကြ၏ထိုသောယေရှုပြတော်မူသောနမိတ်လက္ခဏာကိုထိုလူများတို့သည်မြင်လျင်ဤသူကလောကသို့ကြွလာရသောပရောဖက်အမှန်ဖြစ်သည်ဟုဆိုကြ၏ဒီနှုတ်ကပတ်တော်ကိုဖတ်ရှုကြားနာသွားသောသူအယောက်စီတိုင်းဖျားသခင်ကောင်းကြီးပေးပါစေ။ဒီအကြောင်းအရာမုံငါးလုံးနဲ့ငါးနှစ်ကောင်ဆိုတဲ့အကြောင်းအရာကိုရှင်ယောဟန်ခရစ်ဝင်6မှာယခုကဲ့သို့ဖော်ပြထားသလိုရှင်မာသဲခရစ်ဝင်အခန်းကြီး14အငယ်15မှ21မှာလည်းဖော်ပြထားပါတယ်။ထို့နည်းတူရှင်မာကုခရစ်ဝင်အခန်းကြီး6အငယ်35ကနေပြီးတော့မှ44မှာလည်းဖော်ပြထားတယ်။ဒီခရစ်ဝင်၄ချမ်းထဲမှာမာသဲမာကုယောဟန်မှာဖော်ပြထားတယ်ဆိုတာကိုကျွန်တော်တို့တွေ့ရှိရတာဖြစ်ပါတယ်။အဲ့ဒီအထဲကမှကျွန်တော်ရှင်ယောဟန်ခရစ်ဝင်ကိုအခြေပြု၍ကျွန်တော်လေ့လာသွားကြမှာဖြစ်ပါတယ်။ဟုတ်ပြီဒါဆိုရင်
เนาะကျွန်တော်တို့ကြည်အောင်ယေရှုသည်မျှော်ကြည့်၍လူအစုအဝေးအပေါင်းတို့သည်အထံတော်သို့လာကြသည်ကိုမြင်တော်မူလင်အဲ့တော့သခင်ယေရှုဟာတနေ့ကုန်အလုံးလုပ်တယ်เนาะတနေ့ကုန်အလုံးလုပ်တယ်မောပန်းတယ်ဒါကြောင့်သူနဲ့တပည့်တော်တို့သည်တောင်ပေါ်သို့တက်ကြွ၍เนาะသူတို့နေတယ်ဒါပေမဲ့လေโอ้ลูกอุ้งจีก็ตรุณอกโลไล่เตไล่เตไล่เตดิลูกเนี่ยตะเนกงเยชูเนี่ยอดูไล่แค่เดเยชูฮ้อเดเตยาฤกูตรุณาถองแก่เดเยชูปะเดนเมลักษณะฤกูแลจี้แก่เดไม่จ้ํามามาเดลูกฤกาแลอะมาจีเนาะไม่จ้ํามามาเดลูกฤกูทะคินเยชูก็จ้ํามาจินแลไปแก่บีทะคินเยชูแลม้อบีตะบี้ดอดิแลม้อบีไล่เตลูกฤกาแลม้อดอม้อเดดาเมตรุก็บ่ม้อเยชูนอกกูถ่ายไล่ตองอาเมนถ่ายไล่ตองเยชูตองหมดตัดทวบิดําไม่รู้ไม่เปลี่ยนได้อะริคามาทะคินเยชูที่โทตุญาติกูจี้ได้คามาอลนตนาจินสิทธิ์ดอชื่อเดะจองดีตูฤไอ้เปลี่ยนปีมาทะมิ้นฉะซาเมซูยินเลอะเฉยไม่อยากเนาะตรุทะมิ้นซายามาไม่หุบอะเปลี่ยนเลนอกจ่าราผิดเดะจองทะคินเยชูที่โทตุญาติกูตนาเรอะตั่วจองตุอสาจ้วยจินเนเนาะอสาจ้วยจินเนดาตุเยสิทธิ์เสรีนาผิดเดจ้วยเมลุตุซีซินเนตุสิทธิ์แท้มาตุบโลลงเมสร่าตุมาชีพีดาดาใบแมจันเนจันนี่มาร่อตะบี้ดอดูอาเมร่อมูลิงโลปาเดดาแมทีชิยอนฮะคริมาจ่อร่อฟิลิปปุโอเมไลเดเนาะฟิลิปโกเมไลเดเปียวไลเดดีลูเรซาจิอาม่งโกเบมาเวมเลเฮ้สุโลรากดีลูกတွေကိုငါထမင်းကျွေးကျင်တယ်ဖိလိပ္ပုကိုပြောလိုက်တယ်အဲ့တော့ဖိလိပ္ပုကဘာပြောလဲဆိုတော့ကိုတော်မိုးလဲချုပ်ပြီးဒီလူတွေစားဖို့ရန်ဆိုင်မာတွဲဝယ်ရင်ဒီလူ1000ကျွဲလောက်စားဖို့မုန့်ကိုဒီနာရီအပြားနေရဖို့ ਨੇ ဝယ်ရင်တောင်မှသူတို့မုန့်တစ်ဖက်စီတောင်မရဘူးဒီနာရီအပြားနေရဖို့တွားဝယ်ရင်နော်ย่อมสุเสดิงผู้หลอกตั้วเวยินตองดีหลู1000กว่าซ้าลุหลอกมาบ่ฮู้ผู้ฉิตอมิบะเนี่ยญีโกมองมาเมียซินซาจิหลู1000กว่าซ้าผู้อะกุโฮเทลโกออร่ามายินตองฉะชินไม่อยาก1000กว่าเนาะติมารุ5ยอกหลอกตั้วซ้ายินตองตอดอเนี่ยไม่ลาดาสุยินหลู1000กว่าซ้าผู้ยินอะด้วยโฮเทลกะตะญ่าลุงฉะยาดินาริอปยา200ผู้เวยินตองอะมายีฉะยาဒါပေမဲ့ဒီနာရီအပြား200ဘိုးဝယ်ရင်လေလူ1000ခွဲစားလို့မလောက်ဘူးယေရှုကအမှန်တော့ तू ဘယ်လိုလုပ်မလဲဆိုတော့ तू ကနေ तू တည်ပြီးသားဒါပေမဲ့ဖိလိပ္ပုကိုစမ်းချင်တာဖိလိပ္ပုဘယ်လိုလုပ်မလဲဉာဏ်ပညာဘယ်လောက်ရှိမလဲကြံစီတွဲခေါ်မှုဘယ်လောက်ရှိမလဲ तू ဘယ်လောက်ယုံကြည်ခြင်းရှိမလဲသခင်ယေရှုကစမ်းတာဖိလိပ္ပုကျမလည်းအမြဲတမ်းစမ်းတယ်ကျမတပည့်တွေကိုကျမဘာလုပ်မလဲဘယ်လိုဆိုတော့ကျမရှိပြီးသားဒါပေမဲ့ယောက်ကိုမေးလိုက်တယ်နော်မပြောနိုင်တာများတယ်ဘလို့လို့ရင်အဆင်ပြေမယ်ဆိုတာကိုမှန်ကန်စွာတိကျစွာအဲရှင်းလင်းစွာအဲတိတိကျကျမပြောနိုင်တာတွေရှိတယ်ဟုတ်ပြီကျမကဘာလုပ်မယ်ဆိုတော့ကျမသိပြီးသားဒါမှကျမကစမ်းနေနေမိတာပဲဖြစ်တယ်ကျမတပည့်တွေလည်းကျမပြောတယ်ငါအမြဲတမ်းစမ်းနေတော့လို့နင်တို့ဟုတ်ပြီဖလက်ပူဟေ့ဒီလူတွေကိုငါအထမင်းကျွေးခြင်းနဲ့ငါမုံကျွေးခြင်းနဲ့ဖလက်ပူကဘာပြောလဲဟောကိုတော့ဒီနာရီအပြားနေရဘူးသွားဝင်တောင်ဒီလူတွေမုန်းတစ်ဖက်စီတောင်မစားရဘူးဆူလိုတာကပတ်ဆက်အများကြီးပေးတောင်ဒီလူတွေလုံလောက်အောင်ကိုတော့မကြွေးနိုင်ဘူးလို့ပြောတာဖိလိပ္ပုကအဲ့ဒီလူဖြစ်တယ်ဒါပေမဲ့သခင်ယေရှုကဖိလိပ္ပုကိုအဲ့ဒီလူမေးနေတဲ့အချိန်မှာပင်လင်းဒီလူအုပ်ကြီးတဲ့ကိုရှီမုန်ပေတရုရဲ့ညီအန်ဒရီအန်ဒရူးဒီလူအုပ်ကြီးတဲ့ကိုဝေမွေပြီဟေ့မင်းတို့မမုန်ကြံသေးလားမိမထမင်းကြံသေးလားမိမမုန်ကြံသေးလားမိမဟင်းကြံသေးလားစသည်ဖြင့်လူအုပ်ကြီးတဲ့ကိုသူကဝင်းမွေပြီးပြီဝင်းမေးပြီးပြီအဲ့ဒီခါမှာလူငယ်လေးတယောက်စီကနေပြီးတော့မုန်လေးငါးလုံးနဲ့ငါးလေးနှစ်ကောင်ရလာတယ်ဘယ်လောက်ရလာလဲမုန်ကလေးကနန်းကထိုင်လောက်ရှိတဲ့ဟောဒီလောက်မုန်ကလေးငါးလုံးငါးကလေးကလက်တန်းလောက်ရှိတဲ့ငါးကလေးနှစ်កောင်ဒီကလေးလေးကလူငယ်လေးတယောက်ရှိရရတယ်လို့ចန်စာထဲမှာပြောထားတယ်အဲ့တော့ဒီကလေးလေးက
တနေ့ကုန်သခင်ယေရှုနောက်ကလိုက်ခဲ့ပြီပါလာတဲ့ထမင်းမှုတွေလည်းတနေ့ကုန်သခင်ယေရှုနောက်ကလိုက်တာဖြစ်တဲ့ကြောင့်ဗိုက်စားတဲ့အချိန်မှာအလုံးကထမင်းစားပြီးသားနေ့လေစားစားပြီးသားမှမဒီကလေးမှဒီလက်ကြံရှိတယ်ကြံတဲ့လူတွေလည်းယေရှုနောက်ကိုလိုက်မယ်ဆိုရင်ကိုထမင်းမှုနဲ့ကိုလာကြတဲ့လူတွေရှိတယ်ဟုတ်ပြီသူတို့ပါတဲ့ထမင်းဘူးသူတို့ပါတဲ့ထမင်းတို့သူတို့စားပြီးပြီညစားတော့သူတို့မှဘူးမှမကြံမကြံဘူးလို့ယူဆရတယ်သို့တော်လေအန်ဒရေကဝင်ပြီးတော့လူအုပ်ကြီးကြားထဲမှာဘာတွေကြံသေးလဲဘာမုန့်နေကြံသေးလဲဘာအစားအစာတွေကြံသေးလဲလို့မေးလိုက်တဲ့အချိန်မှာအလုံးကဘူးမှမကြံတော့ဘူးလို့ပြောတယ်တကယ်မကြံတာလည်းဖြစ်နိုင်တယ်ထုတ်မပေးတာလည်းဖြစ်နိုင်တယ်တို့တော့လေသူငယ်လေးတယောက်ကကြတော့ကျွန်တော်မှမုံကလေးငါးလုံးနဲ့ငါးလေးနှစ်ကောင်ရှိပါတယ်ဆိုပြီးတော့အန်ဒရေလက်ထဲကိုထည့်လိုက်တယ်။ဒါကြောင့်အန်ဒရေဒီဒီကလေးကိုခေါ်ပြီးတော့သခင်ယေရှုရှိကိုရောက်အောင်လာတယ်။နော်လာပြီးတော့ဒီမှာဗာပြောလေအငယ်ရှစ်မှာရှိမုံပေတရုဣညီအန်ဒရေအမည်ရှိသောတပည့်တော်ကမူယောမုံငါးလုံးနဲ့ငါးကလေးနှစ်ကောင်ပါသောသူငယ်တယောက်ရှိပါ၏။တို့တော်လေဤမြလောက်များစွာသောသူတို့သည်ရှိကြသည်ဖြစ်၍ထိုမုံနှင့်ငါးနှကောင်တို့ကိုအဘယ်ပြောစရာရှိပါသနည်းဟုရှောက်အန်ဒရီကလူအုပ်ကြီးတဲ့မှာဝင်ရှာတယ်သူကသွက်တယ်သွားတယ်ဟုတ်ပြီမုံငါးလုံးနဲ့ငါးနှကောင်နဲ့ဒီပေးတဲ့လူသူငယ်လေးကိုခေါ်လာပြီဒါမဲ့သူ့ရဲ့ယုံကြည်ခြင်းကလည်းဘလောက်ရှိလဲကျွန်တော်ဝင်ရှာတာကိုတော်ရဲ့မုံငါးလေးငါးလုံးနဲ့ငါးနှကောင်ရခဲ့ပါဒါမဲ့လူတွေကတလောက်ညာတော့ဒီမုန့်နဲ့ငါးနှကောင်ဘာမှတုံစားလို့မရဘူးလူအမြင်နဲ့ကြည့်ရင်မုန့်ကလေးငါးလုံးနဲ့ငါးလေးနှကောင်ဒီဘာမှတုံစားလို့မရပါဘူးတယောက်တည်းစားရင်ဗိုက်ကလေးပြည့်ုံရှိရင်ရှိမယ်မုန့်ငါးလုံးနဲ့ငါးနှကောင်ကလူ1000ခွဲစားဖို့ဆိုတာတော့ဘယ်လိုမှကိုမဖြစ်နိုင်တဲ့အရာဖြစ်တယ်ဒါပေမဲ့လူအနေနဲ့လူအကြံစီနဲ့မဖြစ်နိုင်သောအရာကိုဖြစ်စေနိုင်သောယေရှုခရစ်တော်ဖြစ်တယ်။ဟာလေလုယာ။အာမင်။လူအနေနဲ့မကြံစီနိုင်သောအရာ၊လူအနေနဲ့မဖြစ်စေနိုင်သောအရာ၊လူအနေနဲ့မတွေးတောနိုင်သောအရာကိုသခင်ယေရှုခရစ်တော်သည်လွန်ခဲ့သောနှစ်ပေါင်း2000လုံးကဖြစ်စေနိုင်သကဲ့သို့ယနေ့လည်းဖြစ်စေနိုင်သောအသက်ရှင်သောဘုရားဖြစ်တယ်။အာမင်။ဟာလေလုယာ။ဒီနေ့ချက်တော်မိပါများနဲ့ညီကိုမောင်မများကိုလက်ထဲမှာလစာလေးတသိမ်းပဲရှိလို့အာမငယ်နဲ့ကိုရဲ့လက်ထဲမှာငွေကြေးအားနေလို့ကောင်းကြီးရတာနေလို့အမှုတော်ဆောင်နေအမှုတော်ဆောင်တဲ့အခါမှာနော်စာအိတ်ရတာဝင်ွေရတာနေလို့အားငယ်ခြင်းစိတ်ပြည့်ခြင်းလုံးဝမလျှော့နဲ့ဒီနေ့ခက်ခဲကြမ်းတမ်းနေတော့ယနေ့နောက်ဆုံးသောကာလရဲ့ခဲရင်ဆိုးရုံတဲ့အချိန်နာကြီးမှာတင့်ကိုဒီနှုတ်ကပတ်တော်ကနေ့စဉ်အသက်တာအသက်ရှင်ခြင်းမှာမှန်ကန်အောင်လမ်းပြပေးမှာဖြစ်တယ်။မြေကဲသောအသက်ရှင်ပြုမှုရမယ်ဆိုတာကိုဒီနေ့ဒီနှုတ်ကပတ်တော်ကတင့်ကိုခွန်အားပေးသွားမှာဖြစ်တယ်။လူ1000ခွဲနဲ့တပည့်တော်ဒီမှာမုံငါလုံးနဲ့ငါးနှကောင်ရခဲ့ပြီ။ချစ်တော်ခရစ်တော်နဲ့ညီကိုမောင်နှမများဒီနေ့နှုတ်ကပတ်တော်ကိုမှတ်ထားပေးပါသခင်ယေရှုသည်လူတွေကိုကျေးဇူးပြုဖို့လူတွေကိုထမင်းကျွေးဖို့သင်ကိုကောင်းချီးပေးဖို့ရန်အများကြီးရှိစရာမလိုဘူးဟာလေလုယာအများကြီးရှိစရာမလိုဘူးရှိတဲ့အရာကိုပဲပွားများစေတဲ့ဘုရားဖြစ်တယ်ဟာလေလုယာနေခြင်းများခြင်းကြီးခြင်းသေးခြင်းအပေါ်မှာလုံးဝလုံးဝမမှုတည်ဘူး hallelujah ရှိတဲ့ငွေကြီးအနှဲငယ်ရှိတဲ့ကောင်းကြီးအနှဲငယ်ကိုပြင်ပွားများစေနိုင်သောဘုရားသခင်ဖြစ်တယ် hallelujah တိုးပွားစေနိုင်သောဘုရားသခင်ဖြစ်တယ် hallelujah ဒါမဲ့တစ်ခုတော့ရှိတယ်ဖျားပေါ်မှာထားတဲ့စိတ်နေသဘောထားနဲ့ကိုယ့်ရဲ့အသက်တာအသက်ရှင်ခြင်းသည်ဒီကောင်းကြီးသည်ပွားများမလားမပွားများဘူးလားတိုးပွားမလားမတိုးပွားဘူးလားဆိုတာကိုဆုံးဖြတ်သွားမှာဖြစ်တယ်တိုးပွားဖို့ရန်အတွက်ဗန္ဓမြတိုက်เสียမလို့ခမပတ်ဆက်အိတ်ထဲမှာပတ်ဆက်ပွားလာဖို့ပြောနေတာမဟုတ်ဘူးเนาะဘာမှာပတ်ဆက်နေပွားလာဖို့ပြောနေတာမဟုတ်ဘူးနေ့စဉ်ခမသုံးဆွဲတဲ့အခါမှာเนาะငွေကြီးကိုသုံးဆွဲတဲ့အခါမှာကောင်းကြီးတွေကိုသုံးဆွဲတဲ့အခါမှာ
ဘယ်လိုနိယာမနဲ့သုံးဆွဲမယ်ဆိုတာနားလေမုတ်ဆိုးမရဲ့စီဘူးထဲမှာ၃နှစ်ခွဲကာလပတ်လုံးစီဘယ်တော့မှမကုန်မုံရဲ့လက်တဆုပ်ဒီ၃နှစ်ခွဲကာလပတ်လုံးဘယ်တော့မှမကုန်တယ်လို့ခမည်းမရှိတဲ့ငွေကြေးခမည်းမရှိတဲ့ကောင်းကြီးသည်မကုန်ဘဲနဲ့နေ့စဉ်သုံးဆွဲလို့လုံလောက်ရုံသာမကသူတစ်ပါးကိုပါဝင်ငါပေးနိုင်မှာဖြစ်တယ်အာမင်ဒီနေ့တချို့ကဘယ်လိုစဉ်းစားလဲငါဝင်ငွေလေးကနည်းနည်းလေးအဲ့ဒါဖျားကိုပေးလိုက်ရင်ငါဘာနဲ့စားမလဲအစေဘူးတို့ပေးပြီးတဲ့နောက်ကြံသောဆေဘူးကိုဘူရာရှိသေးတယ်ငါတို့ကဘာနဲ့သွားစားမလဲဘယ်လိုလုပ်လုံလောက်မှာလဲခမည်းတော်ဒီနေ့အဲ့ဒီစိုးရင်ပူပန်မှုတွေလုံးဝရပ်တန့်လိုက်တော့ဒီနေ့ပွားများခြင်းနိယာမတိုးပွားခြင်းနိယာမကိုဖျားရှင်သွန်သင်နေတာဖြစ်တယ်အာမင်ဟာလေလုယာဒီနေ့မှာနော်အောဘသောနမိတ်လက္ခဏာကြီးဖြစ်ခဲ့ပြီးတော့လူ1000ပွဲအဲလုံလောက်စွာစားရသည်သာမကတောင်းတဲ့12တောင်းအပြည့်အကျိုးပဲ့တွေကိုကောက်သိမ်းရတယ်ဆိုတဲ့အကြောင်းကျွန်တော်တို့သိကြတယ်ဟုတ်ပြီဒီနေရာမှာအကယ်၍များအန်ဒရီကလူအုပ်ကြီးထဲမှာဝင်ရှာပြီးတော့ဟဲမင်းမမုံကြံသေးလားမင်းမထမင်းကြံသေးလားမင်းမဘာကြံသေးလဲလို့မေးလိုက်တဲ့အချိန်မှာမပေးဘဲနဲ့အားလုံးကဖွက်ထားကြမယ်ဆိုရင်ဒီလူ1000ပွဲမှာကောင်းကြီးဖြစ်မလာဘူးအာမင်အားလုံးကဖွက်ထားကြမယ်ဆိုရင်ရှိရသားနဲ့ထုတ်မပေးကြဘူးဆိုရင်ဒီသူငယ်လေးလို့သခင်ယေရှုအန်ဒရေလက်ထဲကိုထည့်ပြီးတော့မှသခင်ယေရှုလက်ထဲကိုမပေးအပ်ခဲ့ဘူးဆိုရင်လူ1000ခွဲအတွက်ကောင်းကြီးခံစားစရာအကြောင်းမရှိဘူးတမန်တော်များလက်ထက်ကဘာနဘတ်နော်ကုပရုဂျွန်သာဘာနဘတ်တယောက်ရဲ့ပေးလူမှုနဲ့ဂျေရုရှလင်ရဲ့ကနဦးအသင်းတော်ကြီးတစ်ခုလုံးလူတိုင်းအမှုတော်ဆောင်တွေစားရတယ်တပည့်တော်တွေစားရတယ်အသင်းသူအသင်းသားတွေစားရတယ်အများကြီးမလို့ဖခင်မှာဖခင်သခင်အမြဲတမ်းတုံတာလူအများကြီးမလို့ကျွန်တော်တို့အသင်းတော်မှာနော်အရင်စတီထောင်လာကလေးကလက်ထက်မှာပတ်စံအများကြီးမပေးဘူးဖခင်ဖခင်ရဲ့နေ့အမှာနော်လက်ထက်မှာပတ်စံအများကြီးမပေးဘူးတို့တော်လေခရစ်စမတ်လုပ်မယ်နယူးယားလုပ်မယ်တခုဆုံးတခုတော့ဖရားရဲ့အမှုတော့ကျမဧဝံဂေလိသွားမယ်။ဟော3400ကုန်မယ်။3200ကုန်မယ်။လက်ထက်မှာပတ်စံမရှိတော့လေ။ဖရားသခင်ရှိမှဒူးထောက်တဲ့အခါမှာမတော်ခင်မှာပင်400ဆို400အပြည့်ရပြီသား။200ဆိုလည်း200အပြည့်ရပြီသား။ဟိုရောက်ရင်ကျမအလှငွေကောက်တယ်ဆိုတာထုံးစံမရှိ။သင်တန်းကာလမှာပင်လုံအသိန်းတော်ဒီအလှငွေမကောက်ပါ။ငွေဖလားကြီးနဲ့လည်းမကောက်ပါ။အိတ်ကြီးနဲ့လည်းမကောက်ပါဘုံကြီးနဲ့လည်းမကောက်ပါအေးဝင်ဂေလိအတွက်လိုအပ်တဲ့စိတ်ကိုဖယားရှင်သည်အပြည့်အဝပေးပြီးမှကျွန်မတို့ဆေလွတ်တာဖြစ်တယ်ဟာလေလုယာဖယားရှင်ကသူ့အလို့သူလုပ်တယ်ကျွန်မတို့ဘာမှပူစရာမလိုဘူးအာမင်ဟုတ်ပြီအဲ့တော့ဒီသူငယ်ကလေးကသူ့မှာပါလာတဲ့မုံငါးလုံးနဲ့ငါးနှစ်ကောင်ကိုမချွင်းမချန်မကွယ်မဝက်မဖုံးမကွယ်အန်ဒရီလက်ထဲကိုထည့်လိုက်တယ်အဲ့ဒါအန်ဒရီကအလုံးပိုက်စာနေပြီအန်ဒရီပိုက်စာနေပြီတဏီကုံသူလဲယေရှုနဲ့အတူအလုံးလုခဲ့ရတာလေအဲ့ဒီမုံငါးလုံးနဲ့ငါးနှစ်ကောင်လက်မပဲဖဖဆိုပြီးတော့တလုံးတော့ကောက်ကက်ပြီးတော့ပါဇက်ထဲပြစ်မထည့်လိုက်ဘူးငကြောတကောင်လေးကလည်းလက်တန်းလောက်ပဲရှိတော့ပါဇက်ထဲဖဖကိုတော့မုံလေးလုံးနဲ့ငါးတကောင်ရတယ်လို့လိမ်လည်းမပြောခဲ့ယေရှုရှိကိုလာတယ်အရှိကိုအရှိအတိုင်းတင်ပြဒီနေ့ခမညာဖရာသခင်ထံမှာအရှိကိုအရှိတိုင်းတင်ပြတတ်ရဲ့လား။အိုးကောင်းကြီးကဒီလောက်ရတယ်ဆိုရင်အိုးသူများကိုပြောရင်ဘယ်လိုပြောလဲ။အိုးကျမတို့ကဘာမှမရပါဘူး။ဝင်ငွေတွေကလည်းနေလိုက်တာ။အလုပ်တွေကလည်းမကောင်းဘူး။ရောင်းဝယ်တွေကလည်းမကောင်းဘူး။ခမညာရဲ့နှုတ်ဆက်ရှာကကျေးဇူးတော်မချီးမွမ်းတတ်တဲ့အတွက်ကြောင့်ကောင်းကြီးမင်္ဂလာတွေညှော့နေနေရတာဖြစ်တယ်။ပြီးတော့မကောင်းကြီးကိုလည်းလမ်းမှာဖြတ်ဆားလတ်စားလေအန်ဒရီဒီမလုပ်ခဲ့ဘူးကျွန်တော်ကျမတို့လည်းအရှိကိုအရှိအတိုင်းသခင်ထံကိုလာခဲ့ပါနဲသည်ဖြစ်စေများသည်ဖြစ်စေသခင်ကိုအရှိကိုအရှိအတိုင်းပေးအပ်ပါဒါဟာပွားများခြင်းရဲ့နေရာမှာအဦးအဆဖြစ်တယ်ဟုတ်ပြီသခင်ယေရှုရှိကိုရောက်လာပြီးတော့ဒီမုံငါးလုံးနဲ့ငါးနှစ်ကောင်ကိုသခင်ယေရှုရဲ့လက်ထဲကိုအလိုက်ဝါမြာချင်းရဲ့နေရာမှာနံပါတ်1ပါလေမိမိမှာရှိတာကိုမဖုံးမကွယ်မကွယ်မဝက်အတိအကျဖရာသခင်ထံမှာတင်ပြ၍
ဖယားလက်ထဲကိုအနံဖို့လိုအပ်တာဖြစ်တယ်နော်အရှိကိုအရှိတိုင်းတင်ပြ၍ဖယားသခင်လက်ထဲကိုအနံဖို့သည်နံပါတ်1တိုးပွားခြင်းများပြားခြင်းပွားများခြင်းရဲ့နေရာမှာဖြစ်ပါတယ်ပြီးတဲ့အခါမှာသခင်ယေရှုကအငယ်30မှာဗာပြောလဲယေရှုကလည်းလူများတို့ကိုလျောင်းကြစေလို့မိန့်တော်မူတယ်လျောင်းကြစေကောင်းကြီးမင်္ဂလာခံစားခြင်းရင်စနစ်တကျရှိပါကောင်းကြီးမင်္ဂလာခံစားခြင်းရင်စည်းကမ်းရှိပါနိုင်ငံခြားကလူတွေမုန့်ဝဲတဲ့အခါမှာစားတောက်ဆိုင်တွေမှာတန်းစီကြော်မတက်ဘူးခွာမတက်ဘူးကျမတို့မြန်မာနိုင်ငံကလူတွေကတန်းစီရင်ဘာလို့လဲကြော်တက်ခြင်းနဲ့ခွာတက်ခြင်းနဲ့အဲ့တော့သခင်ယေရှုသည်လူတွေကိုလျောင်းကြဆိုတာထိုင်ကြလို့ပြောတာနော်90တစု100တစုစီကံစနစ်တကျလေးထိုင်မထိုင်ရင်ကောင်းကြီးမရသခင်ကထိုင်ကြလို့ပြောရင်ထိုင်ထိုင်နေဆိုတာဘာလဲယုံရင်စံခတ်နဲ့လူယူဖို့မဟုတ်ဘူးဆိုတာကိုပြတာဖြစ်တယ်ညီညီလေးထိုင်လာပေးမအောင်စောင့်ညင်ညင်လေးထိုင်နေဖះကောင်းကြီးပေးမအောင်စောင့်တချို့ကပြောတယ်ဟောကောင်းကြီးလိုချင်ဆူတောင်းဆူတောင်းပြီးလို့ရှင်ဖတ်ရှာကိုကိုတိုင်းလှုပ်ရှာ sorry ဒီပုဂ္ဂိုလ်များတို့ဗိုက်စာနေပြီးထမင်းစားကျင်နေပြီးအရင်မဲတော့စားလို့မသိနေကြဘူးယေရှုသိတယ်တတ်တော့ဒီအချိန်မှာမုန်းရှိတယ်ဆိုတာသိရင်သူထက်ငါဦးအောင်လူစားခြင်းနဲ့လူမြောက်များစွာရှိမှဖြစ်တယ်လူသားတွေဖြစ်တယ်ဒါကြောင့်သခင်ယေရှုကပြောလဲကဲ50တစုထိုင်100တစုထိုင်ထိုင်နေငင်းငင်းထိုင်အားလုံးနော်တပည့်တော်တွေကပြောတယ်ထိုင်နေယေရှုကအဲ့လိုပြောလိုက်တော့တပည့်တော်တွေကထိုင်ခိုင်းလိုက်တော့အားလုံးစနစ်တကျ50တစု100တစုစီကံစနစ်တကျဖြစ်သွားတဲ့အချိန်မှာသခင်ယေရှုဘာလုပ်တယ်လဲဆိုတာကိုကျွန်တော်တို့ကြည့်အောင်ဒီရှင်ယောဟန်ခရစ်ဝင်မှာကြတော့ယေရှုသည်မုန့်ကိုယူ၍ကျေးဇူးတော်ချီးမွမ်းပြီးမှတပည့်တော်တို့အားဝေငှတော်မူ၍တပည့်တော်တို့သည်လျောင်းသောသူတို့အားဝေငှပြန်၏ဒီထက်ပိုပြီးတော့စုံလင်တာလေးရှိပါတယ်အဲ့ဒါရှင်မာကုခရစ်ဝင်ကိုတွားရအောင်နော်မာကုအခန်းကြီး6အငယ်51မာကု6:51ဖတ်ရအောင်နော်ကိုယ်တော်သည်မုတ်ငါးလုံးနဲ့ငါးနှစ်ကောင်ကိုယူ၍ကောင်းကင်သို့ကြည်မြော်လျက်ကျေးဇူးတော်ကိုချီးမွမ်းပြီးမှမုတ်ကိုဖဲ့၍လူများတို့ရှေ့၌ထဲ့စေခြင်းကတပည့်တော်တို့အားပေးတော်မူ၏ငါးနှစ်ကောင်ကိုလည်းလူအပေါင်းတို့အားဝေငှတော်မူ၏အာမင်ကောင်းကြီးမင်္ဂလာခံစားခြင်းရဲ့နေရာမှနောက်တစ်ခုကတော့ဘာလဲဆိုရင်သခင်ယေရှုသည်မုတ်ငါးလုံးနဲ့ငါးနှစ်ကောင်ကိုရတဲ့အခါမှာနံပါတ်1သူဘာလို့ပါတယ်လဲကောင်းကင်သို့ကြည်မြော်တယ်ဘာလို့လဲကောင်းကင်သို့ကြည်မြော်တယ်တစုံတယောက်သောသူကအသုံးတော်ခံ၍ကိုယ့်ရှိကိုကောင်းကြီးရောက်လာတဲ့အခါမှာသင်ဘာလို့ပါတယ်လဲအမှုတော်ဆောင်များတစုံတယောက်သောသူကိုဖခင်ကသုံး၍အသင်းတော်ကိုသုံး၍သင့်လက်ထဲကိုကောင်းကြီးမင်္ဂလာစာအိတ်ရလာတဲ့အခါမှာခမည်းအရင်ဆုံးမလုပ်လိုက်လေဖောက်ကြည့်လိုက်ဟာတစ်ပေါင်နည်းလိုက်တာကွာဟာငါးတောင်နည်းလိုက်တာဟာတစ်သိန်းဩသူတထေးဖြစ်နေပြီငါ့ကိုတစ်သိန်းပဲပေးပါလားကျေးဇူးတော်မချီးမွမ်းတတ်တဲ့အပြင်ပေးသောသူကိုဘာလဲကဲ့ရတယ်ပြစ်တင်နေအဲ့ဒီပေးတဲ့သူကိုကဲ့ရဲ့ပြစ်တင်ခြင်းသည်ဖယားသခင်ကိုကဲ့ရဲ့ပြစ်တင်ခြင်းဖြစ်တယ်သခင်ယေရှုသည်သူငယ်လေးအားဖြင့်ရလာသောကောင်းကြီးကိုသူ့လက်ထဲရယူတယ်အရင်ဆုံးယေရှုဘာလုပ်လိုက်လဲမှတ်ထားပါသူ့လက်ထဲမှာဒီမုတ်ငါးလုံးနဲ့ငါးနှစ်ကောင်ကိုဘာလုပ်လိုက်လဲလက်ခံလိုက်တယ်အာမင်လက်ခံပြီးတော့မှကောင်းငင်တို့ကြည်မြော်လိုက်တယ်ကောင်းငင်တို့ကြည်မြော်ရဲဆိုတာကောင်းငင်မှာရှိတဲ့ blue sky ကြီးကိုเนาะအပြာရောင်ကောင်းငင်ကြီးကိုပြာလဲလဲကောင်းငင်ကြီးကိုကြည်မြော်တာမဟုတ်ဘူးကောင်းငင်ဘုံအမြင့်ဆုံးသောကောင်းငင်မှာရှိတော်မူသောဖခင်သခင်ကိုကြည်မြော်တယ်ထာဝရဘုရားကိုကြည်မြော်လိုက်တာဖြစ်တယ်ဟုတ်ပြီ
နော်အဲ့တော့ပြန်ပြောပါမယ်ကောင်းကြီးမင်္ဂလာခံစားခြင်းနေရာမှာနံပါတ်1ယေရှုလက်ထဲဖခင်လက်ထဲရောက်ဖို့လိုတယ်ကိုပေးလိုက်တဲ့စေဖို့တဖို့ကိုပေးလိုက်တဲ့ပူဇော်တကာကိုပေးလိုက်တဲ့အရာသည်တပည့်တော်တွေရဲ့လက်ထဲမှာပြီးဆုံးသွားဖို့မဟုတ်ဘူးသခင်ယေရှုလက်ထဲကိုရောက်ဖို့လိုတယ်ယေရှုလက်ကိုအနံဖို့လိုတယ်အဲ့ဒီခါမှာယေရှုကလည်းလက်ခံရယူတယ်ဒါကနံပါတ်နမနဲ့ကောင်းခင်တို့ကြည်မြော်တယ်ကောင်းခင်မှာရှိသောဖရာသခင်ကိုမြော်ကြည့်လိုက်ခြင်းဖြစ်တယ်ဘာလို့မြော်ကြည့်တာလဲဒီကောင်းကြီးပေးသောအရှင်ကဟောရီသူငယ်ကလေးကိုတုံးလိုက်တာကဖရာဖြစ်နေလို့ဖြစ်တယ်တစုံတယောက်သောသူကိုတုံး၍တင့်ကိုမုံဘိုးလာပေးတဲ့အခါတင်လုံးတဲ့အလုတ်ကနေလာစာရလာတဲ့အခါဝင်ငွေရလာတဲ့အခါအမှုတော်ဆောင်မြတ်စာအိတ်ရလာတဲ့အခါအသင်းတော်အပြင်၎င်းယုံကြည်သူတစုံတယောက်အပြင်၎င်းကောင်းချီးမင်္ဂလာခံစားရတဲ့အခါမှာခမားပါလို့ပါတယ်ဖခင်လက်ထဲယေရှုလက်ထဲကိုအပ်ရပါတယ်ယေရှုကလက်ခံရယူပြီးပြီဆိုရင်ခမားလို့ရမယ်အရာသည်ကောင်းကင်သို့မျောကြည့်၍နော်ဖခင်ကိုကျေးဇူးတော်ချီးမွမ်းဖို့ဖြစ်ပါတယ်နော်ဒီမှာရေးထားတယ်ကောင်းကင်တို့မျောကြည့်လျက်ဂျေဇူးတော်ကိုချီးမွမ်းပြီးမှကိုတော်ဤမုံအတွက်ဂျေဇူးတင်တယ်ဤငါကလေးတွေအတွက်ဂျေဇူးတင်တယ်လို့ချီးမွမ်းလိုက်ပါတယ်ဒီနေ့ချက်တော်မိဘညီကိုမောင်နှမများတင့်ရဲ့လက်ထဲမှာတင့်ရဲ့လုပ်ငန်းခွင်ကပဲဖြစ်ဖြစ်သူတစ်ပါးကမေတ္တာနဲ့ပေးတဲ့အရာပဲဖြစ်ဖြစ်နည်းသည်ဖြစ်စေများသည်ဖြစ်စေခမားဘာလို့ပါသလဲကဲ့ရဲ့ပါသလားညင်းညူပါသလားပြစ်တင်ပါသလားနေလိုက်တာဖခင်ရဲ့ညမှာမှာအဲ့လိုမဟုတ်ဘူးကျွေးရမှာကယေရှုကလူ2000ခွဲရလာတာကမုံကလေးက5လုံးနဲ့5လေး2កောင်တို့တော့ယေရှုဒီချိုးအရာကိုလက်ခံရယူ၍ဂျေစုတင်လိုက်တာဖခင်သခင်ဒီမုံ5လုံးနဲ့5 2កောင်ကိုပေးလို့ကျေးဇူးတင်ပါတယ်အာမင်ချစ်တော်သားသမီးများဖခင်ကိုလိုက်လိုက်လဲလဲကျေးဇူးတင်ပါတယ်လို့ခမပြောသလားဒါမှမဟုတ်ဟဲ့တငယ်လေးကျေးဇူးတင်လိုက်တာဟာလေလုယာမောင်မင်းကြီးသားကျမ်းပါပါစေချမ်းသာပါစေအိုးမင်းလိုလူဒီလောကမှာရှာတယ်အဲ့ဒီလိုပေးတတ်လူတတ်ရတယ်ကွယ်ဆိုပြီးတော့ဒီလူငယ်ကိုအသင်းတော်မှာအသင်းထောက်မမြောက်လိုက်ဘူးကျမတို့ကလူကိုအရန်ချိမြောက်တတ်တယ်ဒီနေ့ယေရှုပါလို့လေလူငယ်ကိုလည်းယေရှုတင်ရပါမယ်ဒါပေမဲ့အဓိကကျမတို့ယေရှုတင်ရမှာကောင်းကင်ဘုံ၌ကိဝတ်တော်မူသောကျမတို့ကိုးကွယ်တဲ့ထာဝရအရှင်ဖခင်သခင်ပဲဖြစ်တယ်လုပ်ငန်းခွင်ကပဲရရမိဘရှိကရရသားသမီးရှိကရရမိတ်ဆွေအပေါင်းအသင်းရှိကရရတပည့်တော်ရှိတာပဲရရအသင်းတော်ကပဲရရဒီနေ့ယေရှုတော်ချီးမွမ်းတတ်ဖို့သည်ကျွန်တော်တို့ယုံကြည်သူများရဲ့အလွန်အားနည်းတဲ့အရာဖြစ်တယ်။နော်။ယေရှုချီးမွမ်းတရားမယ်။ဒါကြောင့်တိုးပွားခြင်းရဲ့နေရာမှပွားများခြင်းရဲ့နေရာမှဒီဟောဒီအတွင်းဝိညာဉ်တဲကယေရှုတင်တတ်ခြင်း။ Thanks giving ဆိုတာတခြင်းလေးပဲဆိုနေဖို့မဟုတ်ဘူး။ Give thanks with grateful heart ဒါဆိုနေဖို့ပဲမဟုတ်။ဆိုတိုင်းလဲယေရှုတင်တာမဟုတ်။ဒါကြောင့်ကျမတို့အတွင်းဝိညာဉ်နှလုံးသားကဖခင်ကိုတကယ်ကြီးစုတင်ပါတယ်ဆိုတာကိုလိုက်လေးစွာလိုက်လေးတဲ့အမှုအရာလိုက်လေးတဲ့စကားလုံးနဲ့ပြသဖို့သည်ကျွန်တော်ကျမတို့ရဲ့ကောင်းကြီးမင်္ဂလာခံစားဖို့ရဝင်ပေါက်ဖြစ်ပါတယ်ဆိုတဲ့အကြောင်းပြောပြခြင်း ਨੇ ဟုတ်ပြီနောက်တစ်ခုကတော့ဗာလဲဆိုရင်နော်တေးကောင်းကင်တို့ကြည်မြော်တယ်နင်းကျေးဇူးတော်ကိုချီးမွမ်းတယ်နံပါတ်3မုံကိုဖဲ့ဘုရားဖဲ့တာလဲသခင်ယေရှုကမလုပ်လဲမုံကိုဖဲ့တယ်မုံငါနော်ငါလေးတေးတေးလေးယေရှုကမုံငါလုံးနဲ့ငါးနှစ်ကောင်ကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးတဲ့အခါမှာမုံတလုံးကိုဖဲ့လိုက်တယ်။
ငားကလေးကိုလည်းတေးသေးလေးကိုလည်းဖဲ့လိုက်တယ်နော်မုံငားလုံးနဲ့ငားနှစ်ကောင်မှသခင်ယေရှုတကယ်သုံးသွားတာမုံတစ်လုံးနဲ့ငားတစ်ကောင်ပဲဖြစ်ပါတယ်မုံတစ်လုံးနဲ့ငားတစ်ကောင်ကိုသခင်ယေရှုသုံးသွားတယ်တပည့်တော်ဆယ်နှစ်ပါးကိုရှေ့မှာမတက်ရခိုင်းတယ်နော်တမန်တော်ဆယ်နှစ်ပါးတပည့်တော်ဆယ်နှစ်ပါးရှေ့မှာမတက်ရခိုင်းတယ်မုံကိုဖဲ့လိုက်တယ်နော်ဒီမှာကြည့်မုံကိုဖဲ့လိုက်တယ်ပေတရုလက်ထဲထည့်လိုက်တယ်ပေတရုယူတယ်နော်အန်ဒရီလက်ထဲထည့်လိုက်တယ်အန်ဒရီယူတယ်ဖိလိပုလက်ထဲကိုထည့်လိုက်တယ်ဖိလိပုယူတယ်နော်ဘာတော်လမဲလက်ထဲထည့်လိုက်တယ်ဘာတော်လမဲယူတယ်သောမလက်ထဲထည့်လိုက်တယ်သောမယူတယ်စွတ်စွပေါင်းဒီမုံကလေးတစ်လုံးကိုဖဲ့လိုက်တဲ့အချိန်မှာဘယ်နှခါပဲဖဲ့ဖဲ့အဲ့ဒီမုံကကုန်မသွားဘူးဟာလေလုယာမုံကိုဖဲ့တယ်ဖဲ့တယ်ဖဲ့တယ်ဆက်နှခါဖဲ့တယ်ကုန်မသွားဘူးဟာလေလုယာငါးကလေးကိုနော်ဖဲ့တယ်ယော့ပေတရုယော့အန်ဒရီယော့ဖိလိပုယော့ဘာတိုလမဲယော့သောမတ်လို့ပေးလိုက်ပါတော့လေဟောဒီငါးကလေးတကောင်ဒီကုန်မသွားဘူးမုံတလုံးကလည်းယော့မသွားဘူးငါးတကောင်ကလည်းယော့မသွားဘူးပြီးတော့မှတမန်တော်စနေပေါ့သွားဝေးဒီမှာထိုင်နေတဲ့လူအုပ်ကြီးကိုဝေးပါလို့လည်းပြောလိုက်ကောပေတရုဘာဖြစ်လဲဒီလိုဒူးတုံနေချစ်တော်မိဘများနဲ့သားသမီးများအဲ့ဒီခေဣသရေလလူမျိုးတွေဟာသိုးကလေးတကောင်ကို roast လုပ်တာကိုတက်ရောက်ထဲနဲ့အကုန်စားနိုင်တဲ့စာအကောင်းတဲ့ယောက်ျားကြီးတွေဖြစ်တယ်။ကျမချင်းတောင်ကိုတက်တဲ့အခါမှာနော်ကျမအမျိုးသားနဲ့ချင်းတောင်တက်တာခရစ်စမတ်ကာလာကြီးဖြစ်နေတယ်။အဲ့ဒီမှာဒီဘုံမူကြီးဥလုံဘုံတို့အိမ်မှာနော်ခရစ်စမတ်ပွဲလုပ်တယ်။နော်အဲ့ဒီခါမှာဟာတခါလေဝတ်တွေတက်ပြီးတော့နော်အဲ့ဒီမှာခရစ်စမတ်လုပ်တဲ့အခါမှာကျမယောက်ျားကျမမတော်ခင်အိမ်မှာကလေးကကြိုပြောထားတယ်။နူးနူးရေတဲ့။ငါတို့ယောက်ျားတွေကတဲ့အခုလို့ငါတို့ချင်းတောင်ကဝတ်ကိုစားတဲ့အခါမှာတဲ့ငါတို့ကတပိတ်သားကောင်စားနိုင်နေတဲ့မိမတွေတောင်90သားကောင်စားနိုင်နေတဲ့ဟာပုတ်ပုတ်ရှာရှာဘာတွေလာလျှောက်ပြောနေတာလဲကျမဆိုဝတ်သားစားရင်တဒုံးတောင်မကုန်ဘူးဤလို့ဝတ်သားဆိုရင်အတုံးလှလှလေးတဒုံးတောင်ဤလို့ကျမမစားနိုင်ဘူးကျမနေကနေပြီးတော့လေဗရန်မြို့ကနေပြီးတော့စေတန်းအောင်လို့ပညာရေးတက်သူနော် education တက်ဖို့အရန်အတွက်ရန်ကုန်ကိုလာတဲ့အခါမှာကျမ second year ကနေစပြီးတော့အတော်အိမ်မှာကျမနေတယ်ဖတ်စာပါလာမှာတိုက်ရှိအခန်းရှိဒေါက်တာအောင်ခင်ဆင့်အခန်းနဲ့ဟိုဘက်ခန်းဒီဘက်ခန်းကျမတို့နေကြတာဖြစ်တယ်အဲ့တော့ကျမရောက်ရောက်ချင်းမဲကျမအတော်ကကျမကိုမေးတယ်ကျမအမတွေကလည်းကျမကိုမေးတယ်များတဲ့ဝတ်သားစားလားတဲ့စားတော့စားပါတယ်မမရဒါပေမဲ့ကျမစီစားရင်တော့ဣတတ်တယ်ဘိုက်မူးတယ်ကျမဘိုက်မူးတယ်ဘိုက်မူးတယ်လို့ပြောတယ်နဲ့ငါတို့အိမ်မှာရဲဝတ်သားမစားဘူးအစီမစားဘူးဆိုရင်တော့မင်းနေဖို့တိတ်ခတ်သွားပြီတဲ့ဟေးတဲ့အိမ်လုံးကကျမအတော်အဆအလုံးဝဝတုတ်တုတ်ဖြိုးဖြိုးချောချောလလခန့်ခန့်ကြီးတွေဖြစ်တယ်အမတွေဆိုလည်းဖြူဖြူချောချောဝဝကြီးတွေဖြစ်တယ်အတော်ကလည်းဖြူဖြူဝဝချောချောကြီးဖြစ်တယ်ကျမကအသေးလေးဖြစ်တယ်နင်းအဲ့ဒါဝတ်သားမစားလို့အဲ့လောက်ပိန်နေတာတဲ့နင်းငါတို့အိမ်မှာနေလို့ရှင်တဲ့နင်းဝတ်သားစားမှဖြစ်မယ်အေးပေါ်လေးလို့ကျမစားမှာပါလို့မစားတာတော့မဟုတ်ပါဘူးလို့ဒါမှကျမအစီစားရင်ကျမဤတက်လို့ပါလို့ဘိုက်မူးတက်လို့ပါဆိုကျမအဲ့လိုပြောခဲ့ပြောချင်တာလေသူတို့အရင်ပဲစားနိုင်တယ်ကျမတို့ဝသားစားပြီဆိုတဒုံးလောက်ပဲစားနိုင်တယ်ဟုတ်ပြီအဲ့တော့ဒီမှာကျမပြောချင်တာကလေချင်းတောင်မှာတယောက်ယောက်ျားတယောက်ကိုတပိတ်သာစားနိုင်တယ်ဒါနဲ့ပဲခရစ်စမတ်ပွဲရောက်ပါကျမမယုံပပရှောက်ပြောနေတယ်လို့မယောက်ကြအဲ့လိုလဲရှောက်မပြောဘူးပဲငါ့ကိုရှောက်ပြောနေရဆိုပြီးတော့ကျမလိုက်သွားတယ်လိုက်သွားဟိုရောက်တော့ဖះလဲရှခိုးပြီးတော့စားတဲ့အခါမှာဟလာသူတို့စားတာတကယ်ကိုပဲတပိတ်တာလောက်ကုန်တယ်ကျမလဲထိုင်ပြီးတော့ပြုတ်ထားတဲ့ဝက်သားကိုစားလေးနဲ့တွတ်တွတ်စားလိုက်တာ90သားကုန်တယ်ဘာလို့အီမမအီတာကြီးအစီရီကအကုန်ထဲသွားပြီးတော့အသားကလည်းဒီငါတို့ကျမတို့ဗမာပြည်ကဝက်နဲ့မတူအသားကအစ်မတမစားလို့ကောင်းတာဖြစ်တဲ့အသားလေးကတော့ကြစ်ကြစ်ကလေးနဲ့
ယောက်ျားတွေကဝတ်သားကိုတပိတ်သားလောက်စားနိုင်တယ်ဝတ်သားအပြုတ်ကတော့စီမံမဟုတ်ဘူးလေအဲ့တော့စားလို့ရတယ်မိမတွေတော့90သားကောင်စားနိုင်တယ်ဒါဆိုဒီဣသရေလလူမျိုးယောက်ျားများတို့ကတိုးကလေးတစ်ကောင်ကို roast လုပ်တာကိုတစ်ကောင်လုံးစားနိုင်တဲ့ပုဂ္ဂိုလ်ကိုဟောဒီလောက်ရှိတဲ့မုန့်ကလေးနဲ့ဟောဒီလောက်ရှိတဲ့ငါးကလေးကိုသွားပေးမယ်ဆိုရင်တပိတော်တွေဘလို့ခံစားမလဲအောင်မလေးငါတို့တော့ဘယ်အပေါက်ကထွက်ပြေးရမလဲဆိုပြီးတော့ထွက်ပေါက်ကိုသူတို့အရင်ရှာထားရမှာပြေးပေါက်ကိုအရင်ရှာထားရမှာဟမ်ငါတို့ကိုခလေးကစားတယ်လို့တီမုံသေးသေးလေးတစ်ဖက်နဲ့ငါသေးသေးလေးတစ်ဖက်လာပေးရသလားဆိုပြီးတော့တပည့်တော်တွေကိုစိတ်ဆိုးမှဖြစ်တယ်ဒီညမှာကျွန်မခင်မွန်းတဲ့ဆရာကြီးဦးထွန်းလင်းရှိတဲ့အချိန်မှာသူ့ကိုဘုရားရှင်ကဒီနုကပတ်တော်ကိုသူပြောဖို့ပြင်ဆင်တဲ့အချိန်မှာဘုရားကသူ့ကိုဗီဒီယိုပြတယ်လို့ကိုသူ့ရဲ့မျက်စိထဲမှာယူပါယုံနဲ့ပြဘာပြလဲဒီလားကျွန်မတို့ရုပ်ရှင် The Passion of the Christ တို့ဒီတခိယေရှုတတ်တော်စင်ကားတို့ကျွန်တော်တို့ကြည်လိုက်တဲ့အခါမှာဘာတွေ့ရလဲဆိုတော့နော်မုံငါးလုံးနဲ့ငါးနှစ်ကောင်ကိုတခိယေရှုကျေးဇူးတော်ချီးမွမ်းလိုက်တဲ့အခါမှာပြန်ကြလာတဲ့အခါမှာငါးတွေကဟောရီလက်လောက်ရှိတယ်နော်ဒီလောက်ရှိတဲ့ငါးကြီးတွေဝါဘွားဆိုပြီးတော့ကြလာတယ်မုံကြီးတွေလည်းဝါဆိုကြလာတယ် sorry ချစ်တော်မိဘနဲ့တာပြီးမြတ်ထားပါဖယားတခိရဲ့ကျေးဇူးတော်ကိုကိုတော်ပေးလို့ရပါတယ်ကိုတော်ကျွေးလို့စားရပါတယ်ကိုတော်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်လို့ကောင်းကင်သို့ကြည်မြော်၍ကျေးဇူးတော်ကိုချီးမွမ်းပြီးတော့သခင်ယေရှုပြန်လက်ကိုပြန်ချလိုက်တဲ့အချိန်မှာမုံငါးလုံးသည်မုံငါးလုံးပဲရှိသေးတယ်ငါးနှစ်ကောင်သည်ငါးနှစ်ကောင်ပဲဖြစ်ပါတယ်မပွားများသေးပါဘူးဘယ်အချိန်မှပွားများတာလဲနောက်တဆင်သွားမယ်တပည့်တော်တွေရဲ့လက်ထဲကိုမုံတစ်ဖက်နဲ့ငါးတစ်ဖက်ဝေလိုက်တယ်မပွားများသေးပါဘူးတော်တော်လေအဲ့လိုဝေလိုက်တဲ့အခါမှာမုံကိုတလုံးကိုဖဲ့တော်လဲမုံသည်မကုန်ငါးတစ်ကောင်ကိုဖဲ့တော်လဲငါးသည်မကုန်ပြီးတော့မှဒီတပည့်တော်တွေကလူအုပ်ထဲကိုဝင်၍ဝေငါလိုက်တဲ့အခါမှာသူတို့ရတာကမုံလေးတစ်ဖက်ပဲရတာဒါပေမဲ့အဲ့ဒီမုံတစ်ဖက်ကိုထပ်ဖဲ့ပြီးတော့လူတစ်ယောက်ကိုပေးလိုက်တယ်ဟာဒီမှာမုံတစ်ဖက်ကပြန်ကျန်နေပြန်ရောနောက်တစ်ယောက်ကိုဖဲ့ပေးလိုက်တယ်ဟာဒီမှာမုံတစ်ဖက်ကကျန်နေပြန်ရောလူ1000ခွဲကိုကိုဝေငှရမယ်အုပ်စုကိုတမန်တော်12ပါးကဝေငှပြီးသွားတဲ့အချိန်မှာသူတို့လက်ထက်မှာအဲ့ဒီမုံကျန်နေတယ်အာမင်သူတို့လက်ထက်မှာဒီမုံတစ်ဖက်ကကျန်နေသေးတယ်ဖဲ့တယ်ဖဲ့တယ်ဖဲ့တယ်ပေးတယ်ဖဲ့တယ်ပေးတယ်ဖဲ့တယ်ပေးတယ်သခင်ယေရှုကအရင်ဆုံးဘုသူ့လက်ထဲပေးလဲတမန်တော်တွေလက်ထဲပေးတယ်အဲ့ဒီတမန်တော်ကမှတဆင်းမလုပ်ပါကြလဲကျန်တဲ့လူတွေကိုဝေငှပါတယ် step by step ဖြစ်ပါတယ်ဒါကြောင့်ချစ်တော်မိဘမင်းသားသမီးများခမည်းရတဲ့ကောင်းကြီးမင်္ဂလာကဒေါ်လာ1000တည်းလို့မကြီးပါနဲ့ဒေါ်လာ9000ပဲလို့လည်းမကြီးပါနဲ့။အာကျွန်တော်ကတစ်လမှာ3000ပဲရတာပါ။ကျွန်တော်ကတစ်လမှာ9000ပဲရတာပါ။ကျွန်တော်တို့မိသားစုစားဝတ်နေရေးမလုံလောက်ပါဘူးလို့အကြွေခမားပြောခဲ့ရင်ကျမကခမားကိုလက်ညှိုးထိုးရလိမ့်မယ်။တင်လိုက်တစ်ခုတော့လိုသေးသည်။အပြစ်တင်တာမဟုတ်ဘူးဒီနေ့သွန်သင်ပေးခြင်းနဲ့။ကောင်းကြီးမင်္ဂလာခံစားခြင်းရဲ့ဏ္ဍာမသည်လက်ထဲမှာအများကြီးရှိစရာမလိုဘူး။ကျမပြောပြပြီးကျမတို့လက်ထက်မှာအများကြီးမရှိဘူး။နော်နေ့စဉ်စာဝတ်နေရေးလုံလောက်ပြီးတော့အသင်းတော်လက်ပတ်နိုင်ုံဖျားကပေးထားတာဖြစ်တယ်။ဒါပေမဲ့တစုံတစ်ခုသောအမှုတော်ကိုလုပ်မယ်ဟဲ့လို့ပြောတဲ့အခါမှာဘလောက်လိုတယ်လဲလိုသလောက်အကုန်ပေးတယ်။ဟာလေလုယာရှိတဲ့အရာကနေကျေးဇူးတော်ကိုချီးမွမ်းတဲ့အခါမှာပွားများ၍နော်ဖျားရှိသည်သူ့ရဲ့သာသနာတော်အမှုတော်ကိုဆောင်ရွက်တာဖြစ်ပါတယ်။ကျမဧဝံဂေလိပေါင်းမြောက်များစွာထက်ခဲ့တယ်အသင်းတော်မှာကျွန်မအလှငွေတစ်ခါမှမကောက်ခဲ့ပါဘူး။ဧဝံဂေလိထွက်မလို့နော်ဆိုပြီးတော့ကောက်ခံတာလည်းမရှိပါဘူး။နောက်ပြီးတော့ဧဝံဂေလိသွားတဲ့နေမြေမှာနော်ကျွန်မအနာရောဂါငြိမ်းပွဲကြီးတွေလုပ်တဲ့အခါမှာအဲ့ဒီမှာလည်းကျွန်မအလှခံပုံလည်းမထားခဲ့ပါဘူး။အလှငွေလည်းမကောက်ခဲ့ပါဘူး။ကျွန်မကပဲပေးခဲ့တာပဲရှိပါတယ်။ဒုက္ခရောက်တဲ့လူစင်ရသာသားကြီးအမရှိတဲ့လူမကြမ်းမာလို့အလုံးလို့မလုံနိုင်တဲ့သူနဲ့တကွအသုံးတော်ခံတော်အမှုတော်ဆောင်များကိုကျမတတ်နိုင်တဲ့အတိုင်းတာနဲ့ကျမပေးခဲ့တယ်ပါသွားတဲ့ပတ်စံသည်ရန်ကုန်ပြန်ဖို့တောင်ခရီးစစ်ကိုပဲအနိုင်နိုင်ခြံရတာဖြစ်ပါတယ်
တို့တော်လေဖယားရှင်ဒီကျမရဲ့အသင်းတော်မှာဌာနချုပ်မှာသူဒီကောင်းကြီးမင်္ဂလာနဲ့အတူကျမကိုကြိုဆိုနေတယ်ဟာလေလုယာထိုကဲ့သို့သောကောင်းကြီးပေးတဲ့ဖယားဖြစ်ပါတယ်ဒါကြောင့်ချစ်တော်ခရစ်တော်၌ညီကိုမောင်နှမများကိုယ့်ရဲ့ဝင်ငွေကိုဘောင်မခတ်ထားပါနဲ့နော်ကိုယ့်ရဲ့ကောင်းကြီးမင်္ဂလာကိုနဲသည်များသည်လို့လုံးဝပြစ်တင်ညှဉ်းညူခြင်းမပြုပါနဲ့ဘလောက်ရှိတယ်မုတ်ငါးလုံးနဲ့ငါးနှစ်ကောင်လေးပဲရှိရှိဂျုံမောင်းညက်လက်တဆုပ်ကလေးနဲ့စီကလေးအိုးကပ်ပဲရှိရှိထိုးအရာကိုပွားများစေနိုင်သောအသက်ရှင်သောဖခင်ကိုကျမတို့ကိုးကွယ်နေတာဖြစ်တယ်အာမင်အရေးကြီးတာကကြတော့သခင်လက်ထဲရောက်ဖို့ဖြစ်ပါတယ်နော်သခင်လက်ထဲကျမတို့ရဲ့ကောင်းကြီးမင်္ဂလာပြီးသခင်လက်ထဲကိုရောက်ရမယ်ပြီးတော့မှဖခင်ကပေးလို့ကောင်းကြီးခံစားလာရတဲ့အခါမှာဒီကောင်းကြီးမင်္ဂလာကိုဖခင်ပေးတာဖြစ်ပါတယ်လို့ဖခင်ကိုမျှော်ကြည့်၍ယေရှုတင်တတ်ရမယ်ယေရှုတော့ချီးမွမ်းတတ်ရမယ်ပြီးတော့မှကိုခံစားရတဲ့ကောင်းကြီးမင်္ဂလာကိုကိုအတွက်ပဲမသုံးဘဲနဲ့ကိုနဲ့အနည်းဆက်ဆုံးလူတွေကိုကိုဝေမျှပေးတတ်ရမယ်ခမယဟုတ်အဝေးကြီးသွားပေးနေစရာမလိုကိုယ့်ရဲ့အနည်းဆုံးလူကိုနားမှာဒုက္ခရောက်တဲ့သူကိုနားမှာမကြမ်းမာတဲ့လူကိုဘေးနားမှာလိုအပ်တဲ့လူကိုသင်ကြည့်လိုက်ပါဘာလို့လိုအပ်နေတာလဲပြီးတော့မှသူတို့ကလည်းခံစားရတဲ့ကောင်းကြီးမင်္ဂလာကိုသူတို့ပဲစားတောက်ဖို့မဟုတ်ဘူးသူတို့ပဲရယူဖို့မဟုတ်ဘူးသူတို့ကလည်းတဆင့်ပြန်ဝေပေးရမှာဖြစ်ပါတယ်အာမင်အဲ့ဒီအခါမှာကောင်းကြီးမင်္ဂလာတို့သည်ပွားများ၍နောက်တစ်ခုရှိသေးတယ်ဒီနေရာမှာပြောချင်တာတစ်ခုရှိတယ်ဒီမုံတစ်ဖက်ကိုရတယ်လို့ကဲနန်းကထိုင်လောက်ရှိတဲ့မုံလေးကိုဖက်ပြီးပေးလိုက်တာအဲ့လူအုပ်ကြီးတွေကသူတို့မုံတစ်ဖက်စီရကြတယ်ဟင်းကြည့်ကျွန်တော်ကြည့်နော်မုံလေးဟဲ့တည်တည်လေးငါတို့တလောက်ပဲစာနေတာဒီမုံလေးနဲ့ငါတို့ကဘယ်လိုလုပ်ရမှာလဲအဲ့ဒီမုံကလေးတစ်ဖက်ကိုဗစက်ထဲကိုတလုတ်ထဲနဲ့တွင်းပြီးတော့စားပလိုက်ရင်နောက်ထပ်ကောင်းကြီးမရှိဘူးငားလေးသေးသေးလေးကိုပါဇက်ထဲထည့်ပြီးအကုန်ဝါစားပလိုက်ရင်ဘိုက်ဝမှာမဟုတ်ဘူးကောင်းကြီးမင်္ဂလာရဲ့နီးအမောက်ကိုကျွန်မပြောပြမယ်တိုးပွားခြင်းသလားများပြားခြင်းသလားကောင်းကြီးကိုဖဲ့ပါကိုလည်းစားပါသူများလည်းပေးပါအာမင်နဲသည်ဖြစ်စေများသည်ဖြစ်စေဒီလူအုပ်ကြီးသည်မုံဘလောက်ရပါသလဲတဖက်တပည့်တော်တွေကိုသခင်ယေရှုကဘလောက်ပေးလိုက်တာပါလဲတဖဲ့ပဲယေရှုသည်မုံတလုံးကိုဖဲ့၍တပည့်တော်12ပါးကိုဝေခဲ့ပါတယ်ငားလေးတစ်ကောင်ကိုဖဲ့၍တပည့်တော်12ပါးကိုဝေခဲ့ပါတယ်တဖဲ့ပဲပေးတာပါအဲ့ဒီပေးလိုက်တဲ့တဖဲ့ကိုမှတပည့်တော်တို့သည်ထပ်ဖဲ့၍ပေးပါသည်စားတဲ့လူတွေကလည်းဖဲ့၍စားပါသည်ကျမ်းစာကမလိမ္မညာဘူးနော်တပည့်တော်12ပါးဝေလိုက်တဲ့အချိန်မှာထိုသူတို့သည်မုံကိုဖဲ့၍စားကြတဲ့အခါမှာဝလွန်းလို့မှဖဲ့၍စားလိုက်တိုင်းနော်စားရ၍ဖဲ့လိုက်တိုင်းရတယ်ဖဲ့လိုက်တိုင်းစားလို့ရတယ်ဖဲ့လိုက်တိုင်းစားလို့ရတယ်ဒီမှာမုံကျက်အဲ့ဒီအကျွင်းအကြံတွေကိုကောက်သိမ်းလိုက်တာတမန်တော်က12ပါးတပည့်တော်12ပါးရှိတဲ့အတွက်ကြောင့်12တောင်းအပြည့်ရအကျိုးအပဲ့အမှုအရှံတွေကိုကောက်သိမ်းတာဟာစနစ်တောင်းအပြည့်ရတယ်။ကြည်စမ်းမာသဲထဲမှာလည်းမှတ်တမ်းတင်ထားတယ်။ယေရှုနောက်ကိုတကောက်ကောက်လိုက်တဲ့သုံးနှစ်ခွဲတီတီလိုက်တဲ့မာသဲကလည်းမှတ်တမ်းတင်တယ်။မာကုကတော့တကောက်ကောက်လိုက်တဲ့အထက်မှာတော့မပါဘူး။နော်။ပေါလုလက်ထက်ကျမှရှိတာ။ဒါပေမဲ့သူကလည်းမှတ်တမ်းတင်ထားတယ်။နောက်ရှင်ယောဟန်ယေရှုရဲ့ရင်ခွင်ထဲမှာရောက်၍ယေရှုချစ်တော်တပည့်တော်ဖြစ်တဲ့ရှင်ယောဟန်ကအတိအကျမှတ်တမ်းတင်ထားတယ်။ဒါကြောင့်ချစ်တော်မိဘညီကိုမောင်နှမများပြန်လဲစင်ချင်းစဉ်းစားစေလိုတယ်။ဖယားသခင်ကကိုယ့်ကိုပေးတဲ့ကောင်းကြီးသည်နေတယ်လို့ကိုထင်ပြီးတော့ပြစ်တင်ဝေဖန်ကဲ့ရဲ့မယ်ဆိုရင်လူကိုပြစ်တင်ခြင်းသည်ဖယားကိုပြစ်တင်ခြင်းဖြစ်တယ်။ကုမ္ပဏီပိုင်ရှင်ကိုပြစ်တင်ခြင်းသည်ထာဝရဘုရားကိုပြစ်တင်ခြင်းဖြစ်တယ်။ကိုယ့်အလုပ်ရှင်ကိုပြစ်တင်ခြင်း၊ကိုယ့်ရဲ့ supervisor ကိုပြစ်တင်ခြင်း။အော်ကိုယ့်ရဲ့စက်ရုံပန်ရှင်ကိုပြစ်တင်ခြင်း၊ကိုယ့်ရဲ့ manager ကိုပြစ်တင်ခြင်း
အသုံးတော်ခံတော်လူကိုပြစ်တင်ခြင်းသည်ဖယားသခင်ကိုအပြစ်တင်ခြင်းပဲဖြစ်တယ်ဖယားသခင်ကကိုယ့်ရဲ့ယုံကြည်ခြင်းကိုအမြဲတမ်းစံသက်တယ်ယေရှုကဖိလစ်ပုရဲ့ယုံကြည်ခြင်းကိုစံသက်တယ်အန်ဒရေရဲ့ယုံကြည်ခြင်းကိုစံသက်တယ်နှစ်ယောက်စလုံးကမယုံကြည်ကြဘူးဖိလစ်ပုကဘာပြောလဲဟာဒီလူတွေဒီလောက်များတာကိုတော်ရဲ့ဒီနာရီအပြားနေရဖို့သွားဝယ်ရင်တောင်မုံတဖဲ့တောင်သူတို့မရရကြမှာမဟုတ်ဘူးတကဖိလစ်ပုကပြောတာအန်ဒရီယာတော့လက်တွေ့လုပ်တယ်ငါလူတွေတဲမှာဝင်ရှာတယ်ရလာတယ်ကိုရောရေမုံငါလုံးနဲ့ငါးနှစ်ကောင်တော့ရလာပါတယ်ဒီကလေးလေးရှိရဒါပေမဲ့လူကများလုံးအာကြည့်တယ်ကိုရောဘယ်လိုကြွေးကြမလဲယေရှုကပြုံးပြုံးလေးပဲစိတ်မပူယေရှုထိုကဲ့သို့လှူဆောင်ခြင်းသည်ဘုသူရှိမှလှူဆောင်ပြနေရလဲဒီလူအုပ်ကြီးကိုလှူပြနေတာမဟုတ်ဘူးငါမရှိရင်မင်းတို့လည်းဒီလိုပဲလှုပ်ကြလို့တပည့်တော်12ပါးကိုတွန့်တင်နေတာဖြစ်တယ်ဟုတ်ပြီဒါဆိုရင်ဒါကတပည့်တော်12ပါးကိုပဲတွန့်တင်နေတာလား No ယနေ့ကျွန်တော်ကျမတို့အားလုံးကိုတွန့်တင်နေယုံကြည်သူအလုံးကိုတွန့်တင်နေတာဖြစ်တယ်ဒီမုံငါလုံးနဲ့ငါးနှစ်ကောင်အကြောင်းလူတွေသိတာပေါ့မွေးကြဲကသိတယ်ဆန်နေစကူးမှသိတယ်ဒီနေ့ထီလဲဆရာကြီးဟောပြောနေတာသိတာပဲတို့တော့လေဘသူကမြန်လက်တွေအသက်ရှင်ပါသလဲဘယ်သူကမြန်မိမိရရှိလာတဲ့ကောင်းကြီးကိုတင်းတင်းရောက်ရဲနိုင်ပါသလဲဘယ်သူကကျေးဇူးတော်ကိုချီးမွမ်းနိုင်ပါသလဲကျေးဇူးတင်လိုက်တာဖယားရှင်လို့ဘယ်အချိန်မှပြောလဲအများကြီးရရင်ပြောတယ်နည်းနည်းလေးရရင်မပြောဘူးပြီးတော့ကိုရထားတဲ့ကောင်းကြီးကိုကိုနဲ့နီးစပ်တဲ့လူအပ်နေတဲ့သူများကိုကျွန်တော်တို့ဝေငှပေးပါရဲ့လားယေရှုကအရင်ဆုံးတပည့်တော်တွေကိုပေးတယ်တပည့်တော်တွေကမှထက်စင် listen ကနာဖြစ်တယ်ဒါကြောင့်ကောင်းကြီးမင်္ဂလာခံစားရတဲ့အခါမှာနည်းသည်ဖြစ်စေများသည်ဖြစ်စေလူကိုလည်းအပြစ်မတင်ဖခင်ကိုလည်းအပြစ်မတင်ပဲကြီးစုတော်ချီးမွမ်းတတ်ဖို့ဖခင်ကကျွေးလို့စားရပါတယ်ဘုရားသခင်ပေးလို့ရပါတယ်လို့ဟောဒီအတွင်ဝိညာဉ်တွေကဝန်ခံတဖို့လို့ရတယ်ပြီးတော့မှမိမိရဲ့ကောင်းကြီးကိုသူတစ်ပါးကိုဝေငှတတ်ဖို့အနည်းဆုံးလူကိုဝေငှဖို့လို့ရတယ်ပြီးတော့မှကိုယ့်ရဲ့အနည်းဆုံးလူကနေပြီးတော့မှအဝေးကိုထက်ဆက်လက်ပြီးတော့မှထပ်မံပြီးတော့မှကောင်းကြီးတွေကိုဝေမျှဖို့လိုအပ်တာဖြစ်ပါတယ်ဒီနေရာမှာကျွန်တော်ကျမတို့ကဘုရားသခင်ကဒီလိုပြောဒီလိုပဲယုံတယ်ဒါမှကျမတို့ကျမ်းစာကျောင်းမှာကျမတို့ theology သင်တဲ့အခါမှာ theology ကအရင်ကောင်းပါလေစဉ်းစားတွေးခေါ်နိုင်စွမ်းကိုမြင့်တင်ပေးပါတယ် theology မှာကျမတို့ဘယ်လိုသင်ရလဲဆိုတော့မုံငါးလုံးနဲ့ငါးနှစ်ကောင်ကိုယေရှုကြွေးတာခါတဲ့တကယ်တော့တဲ့အမှန်တော့ယေရှုနမိတ်လက္ခဏာပြတာမဟုတ်ဘူးတဲ့နမိတ်လက္ခဏာမရှိဘူးတဲ့လူတွေကအမှန်တော့မုံနေအစားစားတွေပါကြတယ်တဲ့ယေရှုနောက်ကိုတကောက်ကောက်လိုက်ကြတဲ့ကမနေ့စာညစာသူတို့မှပါကြတယ်တဲ့ဒီသူငယ်လေးတယောက်ထဲရဲ့မုံမဟုတ်ဘူးတဲ့မုံလာဝေတဲ့အခါမှာအဲ့ဒီဝေတဲ့မုံကိုလဲစားတယ်သူတို့ပါလာတဲ့မုံတွေကိုလဲထုတ်စားတဲ့အတွက်ကြောင့်ဝါတာတဲ့ဒါ theology နဲ့မတက်နော်ကို့မှာပါတာကို့ထုတ်စားတာလာတောင်းတော့ကအန်ဒရီလာတောင်းတော့ကမရှိဘူးကုန်ပြီတမက်ကိုတကယ်တမ်းပိုက်စားတဲ့အခါမှာကို့အစာအစာကို့ပြန်ထုတ်စားကြတဲ့အတွက်ကြောင့်လုံငါတာဖြစ်တယ်လို့theory တခုကဆိုပါတယ်ခမရဖရားယူခြင်းလေဖရားသခင်ရဲ့ဝိညာဉ်တော်ကိုဖော်ပြတာကိုခံယူမလားဒီ theory ကိုလက်ခံမလားတချို့သောယုံကြည်ခြင်းအားနဲ့တဲ့အခြားသောဘာသာဝင်ကပြောင်းလဲခါစားပုံကိုများဒီလို theology ကြားလိုက်သူဖရားပျောက်သွားဟုတ်သားပဲဒီလိုဖြစ်သွားတာဖြစ်တယ်ဒါကြောင့်လူတစ်ယောက်ယုံကြည်ခြင်းမခိုင်ခန့်ရင် theology မသင်တာကောင်းတယ်ကျမတို့ခိုင်ခန့်ပြီးတဲ့လူ theology သင်တဲ့အခါမှာပို့ပြီးတော့ကောင်းတာဖြစ်တယ်နောက် theology တခုရှိသေးတယ်အဲ့ဒါကတော့ဘာလဲဆိုရင်အဲ့ဒီသခင်ယေရှုရဲ့နောက်မှာကြောက်ကူတွေရှိတယ်တဲ့နောက်ကြောက်ကူတွေရှိတယ်အဲ့လိုသခင်ယေရှုကကျေးဇူးတော်ကိုချီးမွမ်းတဲ့အခါမှာနောက်ကယသေတွေကအဲ့ဒီကြောက်ကူတွေထဲမှာရှိတဲ့ယသေတွေကနေပြီးတော့မှအစာအစာတွေသူတို့တူလောင်ထားတဲ့အစာအစာတွေကိုထုတ်ပေးတာဖြစ်တယ်အဲ့လိုသူတို့ကစားစာတွေကိုထုတ်ပေးတဲ့အတွက်ကြောက်ဒီလူတွေစားလို့ဝါရာဖြစ်တယ်လို့လေတချို့ theology ပညာရှင်များကပြောပါတယ်ချစ်တော်မိဘညီကိုမောင်မောင်မများ theology ဆိုတာခမည်းယုံခြင်းယုံမယုံခြင်းနေ
ဖြစ်နိုင်လားမဖြစ်နိုင်လားခင်ဗျားမအုံနောက်ရှိတယ်။တန့်ရှင်သောဥညင်တော်ရှိတယ်။စဉ်းစားကြည့်။ဟိုတယ်မှာသွားပြီးအော်ရာမာရင်တောင်လူ1000ခွဲအတွက်နော်စက်ရုံမှာမုန်းစက်ရုံမှာသွားမှာလိုက်အောင်ပင်းမှာ1000ခွဲအတွက်ရောက်ဖို့မလွယ်ပါဘူး။အရင်တော့ကျွန်တော်တို့ဘုရားကျောင်းမှာနော်ဘုရားကျောင်းဆင်းတဲ့အခါမှာတချို့ပွဲလေးပါလေးရှိလို့ရှင်ကျွန်တော်တို့စက်ရုံကနေမုန်းမှာလူ900လောက်ကျွေးဖို့တောင်မှပဲမနှဲမှာစက်ရုံတစ်ခုတည်းကမရနော်900ပဲရှိသေးတယ်အခုလူ1000ခွဲစားဖို့ဒါဆိုဒီရသေတွေကဘယ်နှပါရှိလဲဆိုတာမသိပေမဲ့သူတို့ကတော့ဘလောက်များများလူ1000ခွဲစားလောက်အောင်သူတို့ကကြိုတင်ပြီးတော့သူကစုဆောင်ထားမှာလေရသေတစ်ပါးရှိရင်သူတယောက်စားစုဆောင်မှာပေါ့နှစ်ပါးရှိရင်နှစ်ယောက်စားစုဆောင်မှာပေါ့သူတို့စုဆောင်ထားတဲ့ဟာလူ1000ခွဲစားလို့ဝါပါမလားစဉ်းစားကြည့်လေဒါပေမဲ့ theology ပါဆိုကမှစဉ်းစားဖြစ်နိုင်လားမဖြစ်နိုင်ဘူးလားလူတိုင်းကိုမှုန့်ကိုထုတ်စားတာဖြစ်မလားယသိတွေကထုတ်ပေးတာဖြစ်မလားတမမို့ကျမ်းစာကတော့ပြောထားတယ်ကောင်းကင်သို့ကြည်မြော်လျက်ကျေးဇူးတော်ကိုချီးမွမ်းပြီးမှမုန့်ကိုဖဲ့တယ်ပြီးတော့မှတပည့်တော်တွေကိုဝေတယ်ပြီးတော့မှတပည့်တော်တွေကလည်းထတ်ဆင်ဝေတယ်အဲ့ကျမစားတဲ့လူတွေကလည်းမုန့်ကိုဖဲ့ပြီးတော့မှပါဇက်ထဲကိုတဖဲ့ဖဲ့တယ်တွင်တယ်နောက်တစ်ဖက်ဖဲ့တယ်တွင်တယ်မုံဒီအဲ့ဒီတိုင်းနဲ့ကြံတယ်အာမင်ဖယားပါဆိုကမှဖယားမှမဖြစ်နိုင်တဲ့အရာရှိပါမလားဖယားပါဆိုကမှဖယားမှမတတ်နိုင်ဘူးဆိုတာရှိပါမလားဖယားသခင်ဒီအရာခသိမ်းတတ်နိုင်လို့ကိုပဲသူ့ကိုဖယားလို့ခေါ်တာဖြစ်တယ် omnipotent အရာခသိမ်းကိုတတ်စွမ်းနိုင်တဲ့ omnipotent အဲ့လိုတတ်စွမ်းနိုင်မှဖယားလို့ခေါ်တာဖြစ်တယ်ဟုတ်ပြီခုနယောဟန်ကိုပြန်သွားရအောင်အငယ်14ထိုသောယေရှုပြတော်မူသောနမိတ်လက္ခဏာကိုထိုသူများတို့သည်မြင်လျင်ဤသူကဤလောကသို့ကြွလာရသောပရောဖက်အမှန်ဖြစ်သည်ဟုဆိုကြ၏လူတွေကဒီနမိတ်လက္ခဏာကိုမြင်တဲ့အခါမှာယေရှုပြတဲ့နမိတ်လက္ခဏာကိုမြင်တဲ့အခါဟာတကယ်ပဲ prophet ပဲဆိုပြီးတော့လူတွေကယုံကြည်သွားတာဖြစ်တယ်။ဒါကြောင့်ချစ်တော်သားသမီးများနဲ့မိဘညီကိုမောင်နှမများသင်ရဲ့အသင်းတော်မှာနမိတ်လက္ခဏာရှိပါရဲ့လား။နမိတ်လက္ခဏာဆိုတာလူကျမ်းမာသွားတာတခုတည်းမဟုတ်ဘူး။ကျမတို့အသင်းတော်မှာလူတရာနေတိုင်းထမင်းစားတယ်လို့ကျမပြောတယ်။အမှုတော်ဆောင်အယောက်90ပထနာဝိုင်းတော်သားနဲ့အမှုတော်ဆောင်များအယောက်90အပတ်စဉ်သင်္นานသားအယောက်90လူတရာဒီကိုဗစ်ကာလမတိုင်ခင်28နှစ်လောက်ထမင်းစားတယ်အထမပိုင်းမှာ30လောက်ရှိတယ်နောက်တစ်ခါ50လောက်ရှိတယ်နောက်ပိုင်းမှာအမြဲတမ်းတက်ရကျမတို့ငားထားတဲ့အဆောင်တွေမှာဧည့်သည်တွေအပြစ်အမှုတော်ဆောင်တွေအတွက်ငားထားတဲ့အဆောင်တွေမှာအမှုတော်ဆောင်တွေအပြစ်လူတရာနေတိုင်းထမင်းစားဖို့လွယ်သလားကိုဗစ်ကာလမှာတောင်ထမင်းစားသူအယောက်30ရှိတယ်အဲ့ဒါအမှုတော်ဆောင်ပဲအပြစ်လူတယောက်မှမပါဘဲနဲ့အမှုတော်ဆောင်အယောက်30 prison worship အဖွဲ့ media team ကျမတို့မိသားစုနဲ့အထနာဝိုင်းတော်သားနော်အမှုတော်ဆောင်အလုံးစုစုပေါင်းအယောက်30ထမင်းစားအိမ်တဲအိမ်မှာမိသားစု3ယောက်ထမင်းစားဖို့လွယ်သလားဒါလည်းနမိတ်လက္ခဏာဖြစ်တယ်အာမင်ခံစားရတဲ့ကောင်းကြီးမင်္ဂလာကသိန်းကိုယာနဲ့ချီတဲ့အခါရတယ်လားရှိပါတယ်ဒါပေမဲ့အမြဲတမ်းအဲ့လိုရနေတာမဟုတ်ဘူးဒါပေမဲ့ရတဲ့အရာလေးကိုဖယားသခင်လက်ထဲကိုကျမအနံ့၍ကြီးစွာကိုချီးမွမ်းတဲ့အခါမှာရှိတဲ့အရာလေးကပင်နေ့တိုင်းစားလို့မကုန်အောင်နေ့တိုင်းစားနေရတဲ့အခွင့်နေ့တိုင်းသုံးနေရတဲ့အခွင့်နေ့တိုင်းအမှုတော်အတွက်ကျမတို့သုံးနေရတဲ့အခွင့်ရရှိတာဖြစ်ပါတယ်အဲ့ဒီအတွက်ကျွန်တော်တို့သည်လူစာတိနဲ့ပင်ပန်းကြီးစွာမရှာဖွေဘူးရတဲ့ကောင်းကြီးကိုဖယားလက်ထက်အပ်၍ကြီးစွာချီးမွမ်းခြင်းအပြင်ရှိတဲ့အရာဒီပွားများတဲ့ကုံသွားတဲ့နေရာမှာနောက်ထပ်ဖရာထတ်ထည့်ပေးတာဖြစ်တယ်။တချို့သောပုဂ္ဂိုလ်များကြွယ်ဝခြင်းနဲ့ချမ်းသာခြင်းနဲ့ဒါပေမဲ့ကိုယ့်လက်ထက်ကလည်းတရားမှမထွက်ချင်ဘူး။လူကိုထွက်ဖို့မပြောနဲ့ဖရာကိုတောင်ဆယ်ဖို့တဖို့တစ္ဆာရှိရှိမပေးလို့ကြောက်ဘူး။အဲ့တော့ကိုပစံတသိမ်းရတဲ့အချိန်မှာဆယ်ဖို့တဖို့တသောမပေးဘူးဆိုရင်ဒီငယ်သောအမှုလေး၌တောင်တစ္ဆာမရှိနိုင်ရင်ကြည့်တော့အမှုမှလည်းတစ္ဆာရှိမယ်လို့ဖခင်ကမယုံကြည်တော့ဘူး။ဒါကြောင့်ချစ်တော်သားမိများအရင်ဆုံးဖခင်ကိုတစ္ဆာရှိပါ။ရလာတဲ့ကောင်းကြီးမင်္ဂလာသည်နည်းသည်ဖြစ်စေများသည်ဖြစ်စေ
ဖယားပေါ်မှာတစ္ဆာရှိရှိစေဖို့တို့ပေးပါဒါကဖယားပိုင်တဲ့ဗန္တာဖယားကိုပြန်ပေးခြင်းပြီးတော့မှကြံသောစေဖို့ကိုဖို့တဲ့ကပေးတာတော့အဲ့ဒါခမရပစံပေးခြင်းတလောက်ပေးဒါမဲ့တခုတော့ရှိတယ်တစ်ချက်ပေးတိုင်းအစားတက်ရဒါကဖယားကိုပဲပေးတာနော်ဒီပူဇော်တကကလည်းဖယားပဲ offering ကလည်း tithes ကဖယားကိုပေးတာဒါကကောင်းကြီးမင်္ဂလာမိုးကောင်းငင်ဗန္တာတွေကိုဖွင့်ရုံပဲရှိသေးတယ်။ကြံတဲ့စေဖို့ကိုဘိုးတွေကပေးတာကိုတကြက်ပေးတိုင်းအစတရားဖြစ်တယ်။ဒါလည်းဖယားကိုပဲပေးတာ။ပြီးတဲ့နောက်အာနေသောသူနော်မတက်စွမ်းနိုင်သောသူမိမိကဲ့သို့မစားနိုင်မတောက်နိုင်သောသူထမင်းငတ်နေသောသူမိပါမဲ့မုတ်ဆိုးမှခလေးသူငယ်ဒုက္ခိတဒုက္ခရောက်သောသူများကိုပေးလူချင်းဒါမှတခုတော့ရှိတယ်ကိုပေးလိုက်တဲ့ပုဂ္ဂိုလ်ကထိုအရာကိုဒါမလို့ဖို့တော့ထိုအရာနဲ့ထိုပိုက်ဆံနဲ့ဒါမလို့ဖို့တော့လိုအပ်တယ်နော်အာနေသောသူကိုမစားဖို့ဒါကြောင့်ငွေကြေးပေးတာထက်အာနေသူကိုသူစားစရာပေးတာဒီပို့ပြီးတော့အဆင်ပြေတာဖြစ်တယ်အော်သူတို့စင်ရဲတဲ့ဆိုပြီးငွေကြေးပေးလိုက်တဲ့အချိန်မှာသူတို့ဒီအချားသောအရာအတွက်အသုံးပြုမယ်ဆိုရင်သူတို့ကိုအားပေးတဲ့ကိုပါအပြစ်ရှိနော်အပိအမြောက်လုတ်တဲ့ကိုပါအပြစ်ရှိတာဖြစ်ပါတယ်။ဒါကြောင့်ချစ်တော်မိဘညီကိုမောင်များဒီနေ့ကျမလူရင်းနဲ့တူရှင်လေးပဲပြောချင်ပါတယ်။တကယ်ပဲဘုရားရှင်ကကျမတို့ကိုကောင်းကြီးခံစားစေခြင်းနဲ့အတွက်ကြောင့်ဒီနေ့ထုတ်အရာကိုပြောတာဖြစ်တယ်။နော်ဒီနမိတ်လက္ခဏာကိုမြင်တဲ့အခါမှာဒီလောကကိုကြွလာတဲ့ပရောဖက်လို့တချို့ကထင်တယ်။နော်အငယ်15ကိုကျမတို့အခုအတူတူဖတ်ကြအောင်။ထိုသူတို့ဒီကိုတော်ကိုရှင်မင်းအရာ၌ချီးမြှောက်ခြင်းကလာ၍အနိုင်အထက်ပြုကြမည်အကြောင်းကိုယေရှုသည်သိတော်မူလျင်တောင်ပေါ်သို့တယောက်တည်းကြွတော်မူပြန်၏လူတွေကအဲ့လိုပဲသူတို့အထင်ကြီးလာပြီဆိုဟာဒါပရောဖက်ဒါထာဝရဘုရားတဲ့ငါမျိုးကြွလာတဲ့ပရောဖက်အမှန်ပဲဗါဆိုစားရတော့ရတယ်လေဟာတချို့ကြတော့လေဘာလို့မလဲဟာဒါဆိုရင်ငါတို့ယောမလက်အောက်ကိုရောက်နေတဲ့ငါတို့ဣသရေလတိုင်းပြည်ကိုကယ်တင်မဲ့ရှင်ဘုရင်ပဲဆိုပြီးတော့သူ့ကိုအတင်းအဓမ္မလာခေါ်ပြီးတော့ရှင်ဘီမြောက်မာကိုတည်တဲ့အတွက်ကြောင့်သခင်ယေရှုသည်လူအုပ်တွေကြားရရနေပြီးတိုးတိုးတိတ်တိတ်လစ်ထွက်ပြီးတော့တောင်ပေါ်ကိုနောက်တစ်ခေါက်ပြန်တက်သွားတယ်။အာမင်ဟာလေလုယာလူရဲ့ချီးမြှောက်ခြင်းကိုမခံပါနဲ့ချစ်တော်သားမိများခမားကောင်းတာလေးတစ်စုံတစ်ခုလှုပ်လိုက်တဲ့ခါမှာလူတွေရဲ့လက်ခုပ်ဩဘာကိုခမားရပါလိမ့်မယ်။တော်လိုက်တာကွာဖယားရှင်ဘိတ်တိထားရဘဲလူတွေရဲ့ချိမြောက်ခြင်းကိုခမရဘယ်တော့မှမရစ်မှုနဲ့အဲ့ဒီလိုပြောတဲ့ပုဂ္ဂိုလ်ပဲတနေ့တော့ခါမှာ crucify crucify လို့အုံးပါဟောရှနာဖြစ်စေတည်းလို့ယေရှုကိုကြွေးကြော်၍ချိမြောက်ခဲ့တဲ့လူအုပ်ကြီးကပဲ crucify crucify လို့တပတ်အတွင်းမှာပြောင်းလဲသွားတယ်လူတွေရဲ့စိတ်နဲ့စိတ်ထားကယာဒီဥဒုလို့ပဲအမြဲတမ်းဖောက်ပြန်ထက်တယ်လူချိမြောက်မှာကိုခမရစိတ်မဝင်စားပါနဲ့လူတွေချီးမွမ်းများပါကိုခမားမခံယူပါနဲ့လုတ်တမြအလုတ်ကိုထင်ပေါ်စေခြင်းမရှိပဲနဲ့ကျွန်တော်တို့တို့လုတ်ဆရာရှိတာလုတ်တင်လုတ်ထိုက်တာကိုလုတ်၍လူတွေရဲ့ချီးမြောက်ခြင်းမခံပဲနဲ့ရရှိတမြသောဘုံကြည့်ခြင်းတကိုးကြည့်ခြင်းဂုံပြုခြင်းချီးမြောက်ခြင်းနဲ့ထိုက်တန်ခြင်းပိုင်ဆိုးခြင်းအလုံးစုံတို့ကိုပေးအပ်တော်မူသောဖခင်သခင်ထံသို့ကျွန်တော်တို့ပြန်လဲပေးအပ်ရမှာဖြစ်ဒီနေ့ကြုံလို့ချစ်တော်မိဘညီကိုမောင်မမယောက်စကားလေးတခွန်ပြောပြခြင်းနဲ့နော်ကျမစာနဲ့လဲရှမမိုင်လေးရေးထားပေးပါတယ်ဖယားကိုဘုံပေးတယ်ဘုံပေးတယ်လို့မပြောပါနဲ့အဲ့ဒီလိုစကားကြီးရလေဘုံပေးတယ်အဲ့ဒီလိုမသုံးပါနဲ့နော်အဲ့ဒီအသုံးနှုန်းကြီးကမှားပါတယ်နော်ဘာလို့ကမှလဲဘုံပေးတာမဟုတ်ပြန်လဲအနန္တဖြစ်တယ်ဖယားကိုကိုပေးတဲ့ဘုံဖယားကိုကိုပေးတဲ့တကူဖယားရှင်ကိုကိုပေးတဲ့အခွင့်အာဏာဖျားပြီလို့ခံစားရတဲ့ကောင်းကြီးမင်္ဂလာကိုခံစားရတဲ့အခါမှာကိုရော့ထံသို့ဘုံကြည့်ခြင်းတကိုးကြည့်ခြင်းဂုံပြုခြင်းချီးမြှောက်ခြင်းထိုက်တန်ခြင်းပိုင်ဆိုးခြင်းအသုံးတော်ခံရခြင်းကောင်းကြီးမင်္ဂလာအလုံးစုံကိုရော့လက်တော်သို့ပြန်လဲအနှံပါတယ်ကိုရော့ပေးတဲ့ဘုံကိုရော့ပြန်ယူတော်မူပါကိုရော့လက်တော်သို့အနှံပါတယ်လို့ပြောတဲ့အခါကျမှမှန်ကန်ခြင်းရှိမှာဖြစ်ပါတယ်ချစ်တော်မိဘညီကိုမောင်မများဒီကျမ်း၃ကျမ်းခရစ်ဝင်ကျမ်း၃ကျမ်းထဲမှာမုတ်ငါးလုံးနဲ့ငါးနှစ်ကောင်အကြောင်းကိုတပည့်တော်များမှတ်တမ်းတင်ခဲ့ကြသလိုပဲရှင်မသေးတဲ့မှာဆိုရင်မုတ်ငလေး
နော်အနှဲငယ်နဲ့ငါးကလေးနှစ်ကောင်လည်းရှိပါတယ်နော်ရက်သိမ့်မချားပဲနဲ့မုံငါးလုံးနဲ့ငါးနှစ်ကောင်မုံခုနှစ်လုံးနဲ့ငါးကောင်လေးအနှဲငယ်ဆိုပြီးတော့အဲမှတ်တမ်းတင်ထားတာလည်းရှိပါတယ်ယေရှုသည်အဲ့ဒီလိုအစာအသောက်ကိုကျေးဇူးတော်ချီးမွမ်း၍နော်သူဒီမဖြစ်နိုင်တဲ့အရာကိုလူအနေနဲ့မဖြစ်နိုင်ဘူးဆိုတဲ့အရာကိုဖြစ်စေနိုင်တဲ့ဖယားသခင်ရဲ့သားတော်ဖြစ်တယ်လို့သူကိုယ်တိုင်လည်းဖယားဖြစ်ပါတယ်ဆိုတာကိုလူလောကမှာပေါ်ပြခဲ့တဲ့ကဲ့သို့ယနေ့ကျွန်တော်တို့အသက်တာအဖြစ်၎င်းကျွန်တော်တို့အသင်းတော်အဖြစ်၎င်းဖယားသခင်ရဲ့ဘုံထင်ရှားဖို့ရန်အလုံးလိုအပ်တာဖြစ်ပါတယ်မကြမ်းမာတော့သူများတို့ဒီနမိတ်လက္ခဏာအဖြစ်ကြမ်းမာဖို့လိုအပ်ပါတယ်နေ့စဉ်စာရေးတောက်ရေးမှာဖယားရှင်သည်တောင်းဝင်ယူနေတယ်ဆိုတာကိုသက်သေဖြစ်ဖို့အင်မတန်လိုအပ်တာဖြစ်ပါတယ်အာမင်ဟာလေလုယာဒီနေ့ချစ်တော်မိဘညီကိုမောင်မများဖယားသခင်ပေးတဲ့ကောင်းကြီးမင်္ဂလာအ ਨੇ အများကိုမဆိုထားပါနဲ့ထို့အရာကိုပွားများစေသောအရှင်လက်တော်ကိုအပ်၍ကျေးဇူးတော်ချီးမွမ်းတက်လျက်ကောင်းကြီးမင်္ဂလာကိုဝေမျှတတ်သောသူများဖြစ်ပါစေလို့ပင်လုံးနေခြင်းအသင်းတော်မှာဆုတောင်းပေးလိုက်ပါတယ်အရောက်တိုင်းဖယားသခင်ကောင်းကြီးပေးပါစေအာမင်ဟာလေလုယာကျွန်ုပ်ပြည့်ရှိစဉ်ပင်ခင်ကျွန်ုပ်ကိုချစ်တဲ့မြေတံလွန်ကြီးမှာသူရဲ့ပြနိုင်ပေလျက်ရှိတဲ့ကျွန်ုပ်ကိုကျွန်ုပ်ကိုကူပင်Great don't need to fashion baby Come out baby They change me my Dream no movie We don't up here Fashion change funny move Song I bo Gong in yama Gong in yama Yeah baby Yeah baby Great don't need to cool me so Send baby Gong in yamaSound I'm born Don't be a man